အားလုံးပဲသင်တန်းစတင်နိုင်အောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပတ်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ3ကြိမ်ရုပ်ဆိုပြီးတော့ရှိခိုးပူဇော်ဥမြောက်မှန်လျှော့ကြောကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတသင်္နသူသင်္နသားများအားလုံးမင်္ဂလာပါဒီနေ့2020ပြည့်12လပိုင်း21ရက်တနင်္လာနေ့ကျွန်တော်ကမ္မထံပိုင်းမှာကမ္မထံ40ကိုသင်နေတော့ပေါ့နော်အဲ့ဒီကမ္မထံ40ထဲမှာဦးဇင်းတို့ပြီးသွားတာကိုပြောမယ်ဆိုရင်တော့ကတိုင်း10ပါအတုပ10ပါအနုတ္တိ10ပါလက်ရှိပြောနေတာကတော့အပမညာ4ပါအပမညာ4ပါက1မေတ္တာ2ကရုဏာ3မုဒိတာ4ဥပေက္ခဒီအပမညာ4ပါးကိုလေ့ကျင့်တာတခြားအတွက်မဟုတ်ပါဘူးဦးဇင်းတို့မှာရှိနေတဲ့ဒေါသတွေမခံခြင်းစိတ်တွေပြီးတော့အိတ်သားတွေမစ္စရာတွေနောင်တတွေကိုပယ်ဖို့အတွက်ဟုတ်ပြီနော်အဲ့ဆိုတော့ပထမဆုံးမေတ္တာကိုပွားမယ်ဆိုတဲ့ပုဂ္ဂိုလ်တရားကဦးဇင်းတို့ဘာကိုပယ်ဖို့လိုလဲဆိုရင်ဒေါသကိုပယ်ရမယ်ဒါပေမဲ့ဒေါသဆိုတာကကိလေသာတစ်မျိုးမဟုတ်လို့ပယ်ခြင်းနဲ့ပယ်လို့ရတာမဟုတ်ဘူးအလေးခြင်းနဲ့ပယ်ဖို့ပယ်တဲ့နေရာမှာ2မျိုးရှိတယ်နေဝရဏနဲ့ပယ်တာရယ်မဲနဲ့ပယ်တာရယ်နေဝရဏနဲ့ပယ်တယ်ဆိုတော့ပြန်ပေါ်ရတာပေါ့နော်မဲနဲ့ပယ်တယ်ဆိုတော့လုံးဝပြန်မပေါ်တော့ဘူးဒါပေမဲ့ဦးဇင်းတို့သမထကမ္မထံကိုပြောနေတဲ့ချိန်မှာမဲနဲ့ပယ်တာပြောလို့မရဘူးနေဝရဏနဲ့ပယ်တာပေါ့နော်အဲ့ဆိုမေတ္တာကိုဦးဇင်းတို့လေ့ကျင့်မဲ့ပုဂ္ဂိုလ်တယောက်အနေနဲ့မေတ္တာတော့မှာပါတဲ့အတိုင်းပြောရမယ်ဆိုရင်ပေါ့နော်သက်ကောကောင်းတာကိုဘယ်လိုပဲဖြစ်ဖြစ်ကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါးနဲ့ကောင်းတာကိုလုပ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်တနည်းပြောဆိုရင်လုပ်ချင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်မေတ္တာပွားမယ်လို့ပြောပြီးတော့ကောင်းတာမလုပ်ချင်စင်မပြေဘူးအဲ့ဒါသက်ကောကောင်းတာကိုလုပ်နိုင်ရမယ်ကောင်းတာကိုလုပ်ချင်စိတ်လည်းရှိရမယ်ဥစုကာယကံဝစီကံဖြောင့်မတ်ရမယ်ဟန်မလုံးနဲ့သူဥစုမနောကံတန်ရှင်းစင်ကြအောင်ကြိုးစားရမယ်သူဝက်စာသူတော်ကောင်းတွေကနေပြီးတော့ကောင်းတဲ့စကားနဲ့ဆုံးမလာခဲ့မဲ့ဆိုရင်နားထောင်နိုင်စွမ်းရှိရမယ်သူတော်ကောင်းလို့ပြောတာနဲ့သင်္ကန်းဝဋ္ဌမတိလရှင်ဝဏ္ဏမသူတော်ဝဏ္ဏမယသိသူတော်စင်ဝဏ္ဏမမဟုတ်ဘူးနော်ဘယ်အဝတ်ကိုဝဋ္ဌတရားပဲအဲကြောင့်မှားတာကိုပြောတာကိုလည်းလက်ခံရမယ်ကောင်းတာကိုပြောရင်လည်းပဲကျင့်သုံးနိုင်ရမယ်အဲ့ဒါကိုသူ့ဝက်စာပြီးတော့မုဒုစိတ်ကိုနူးညံ့အောင်ပြောပြအောင်အမြဲတမ်းကြိုးစားထားတယ်အဲ့ဒါမေတ္တာကိုကြည့်မယ်ဆိုရင်ပွားတဲ့မေတ္တာရယ်ထားတဲ့မေတ္တာ2မျိုးရှိတယ်အဲ့ဒါကိုပြောပြပြီးသွားမယ်ပေါ့နော်ထားရယ်ပွားရယ်ထားမေတ္တာနဲ့ပွားမေတ္တာဟုတ်ပြီနော်ထားနိုင်မှပွားနိုင်တာဦးဇင်းတို့ထားတဲ့ဆိုတာကနေ့စဉ်ရှင်သန်တဲ့ဘဝထက်မှာတွေးကြုံနေရတဲ့လူတွေပေါ့မှာမေတ္တာထားနိုင်ကြိုးစားရတယ်အဲကြောင့်စိတ်ကောင်းရှိအောင်ကြိုးစားရမယ်ဖြောင်းမရမယ်ပြီးတော့ကောင်းတဲ့စကားနဲ့ပြောခဲ့ရင်နားထောင်လိုက်နာနိုင်ရမယ်ပြီးတော့စိတ်ထားနူးညံ့အောင်ကြိုးစားရမယ်မာနမရှိရဘူးနင်ပါလဲငါပါလဲဆိုတာလူတွေတော်တော်များလေမေတ္တာမရှိတာကိုမပြောနဲ့ဗျာ
မေတ္တာရှိခြင်းကြောင့်လေးကိုမဆောင်နိုင်ကြဘူးဘုရားရဲ့စကားမှာအနာတိမာနိလေမာနရှိနေတဲ့ပုဂ္ဂိုလ်တွေကထောင်မက်နေတာဖြစ်တဲ့အတွက်ကိုင်းဖို့ကုန်းဖို့ဆိုမဖြစ်နိုင်ဘူးတဲ့ဥစ္စာဂါရဝနိဝတလေးစားတာပြီးတော့ကိုနှိမ့်ချပြီးနေတယ်ဆိုတာကမာနမရှိမှအဲကြောင့်မာနမရှိတဲ့ပုဂ္ဂိုလ်ဘာနဲ့တူလဲဆိုတော့တဲ့အရေးပြေးပြီးတော့ကိုင်းညွတ်နေတဲ့စပားပင်နဲ့တူတယ်ဟုတ်ပြီနော်အဲကြောင့်ထားမေတ္တာကိုအရင်လေ့ကျင့်ရတယ်ထားမေတ္တာမှာအနည်းဆုံးကကိုယ့်ရဲ့မိသားစုပေါ်မှာပြောဆိုဆက်ဆံတဲ့ပုဂ္ဂိုလ်တယောက်မေတ္တာရှိမရှိတာသိတာတယ်ဟုတ်ပြီနော်ပြီးတော့တန်တော်တာရောက်ရဲတင်းတိမ်နိုင်ရမယ်ပြီးတော့သူပရာကြီးမများနဲ့တဲ့ဟိုဟာဆိုရင်မစားခြင်းဘူးဒီဟာဆိုရင်မသုံးခြင်းဘူးဒါမျိုးမဖြစ်စေရဘူးတဲ့ဘာဖြစ်လို့လဲကြီးများတဲ့ပုဂ္ဂိုလ်တယောက်ကခန္ဓာရင်မရှိတဲ့အတွက်သူကဒေါသဖြစ်လွယ်တယ်အဲကြောင့်ကြီးမများနဲ့အပကိစ္စတဲ့အလုံးမရှုပ်စေရဘူးတဲ့လုံးနေနဲ့ရှုပ်တာတော့ထားပါတော့ဒါမဲ့တမင်ရှုပ်အောင်မလုပ်ရဘူးရှင်မြဘလို့လေအလုပ်ပဲရှုပ်နေတာပဲဆိုမတူဘူးဥနေစဉ်လုပ်ထဲမှာပိုက်ဆိုင်ရတဲ့အလုပ်ရှိတယ်အဲ့ဒါမလုပ်နေရလောက်ရတာလေဒါ duties and obligations တာဝန်တွေဝတ္တရားတွေအဲ့တာဝန်မဟုတ်ဝတ္တရားမဟုတ်ဘဲနဲ့လုပ်တဲ့ဟာရှိတယ်ဘာလုပ်တာလဲဒီဝေကြည့်မယ်စားချင်တာရှောက်လို့စားမယ်ပုံမှန်စားစရာကိုစားနေတာနဲ့စားချင်တာလည်းရှာစားတာမတူဘူးအဲ့ကြောင့်ရှေ့မှာကသူ့ဘရောစားဆိုပါတာပဲဒီမမြဘူးပြောတာအဲ့လိုမဟုတ်ပဲနဲ့ဗျာဟိုလေးစားချင်ထားလို့လိုက်ဒီလေးစားချင်ထားလို့လိုက်အဲ့ဆိုအလုပ်ကရှုပ်လာတယ်ပြီးတော့ကိုနဲ့မဆိုင်တဲ့လူတွေကိုအမျိုးမျိုးတွေးပြီးတော့ဘယ်တော့မှစိတ်ကမငြိမ်ဘူးစိတ်မငြိမ်တဲ့ပုံကိုယ်တယောက်ကဘလို့မှဒေါသကိုပယ်ဖို့မဖြစ်နိုင်ဘူးတဲ့အဲကြောင့်အပကိစ္စပြီးတော့တန်လောကဝတ္တိပေါ်ပန်းတော်လည်းမရှိနေရမယ်ပေါ်ပန်းဆိုတာခန္ဓာကိုပေါ်ပန်းတာတက်တက်ပြောတာမဟုတ်ဘူးသွားမယ်ဆိုရင်လည်းအေးသွားကြစို့စဉ်းနေဖြစ်နေတာလူတွေတော်တော်များများသွားမယ်ဆိုရင်နေပါအောင်ကွာဟိုကမပြီးသေးတယ်မပြီးသေးဟိုကလောက်ကိုရှုပ်နေတာပဲအဲကြောင့်ဖျားကလေရဟန်းတော်တွေကိုဆုံးမတဲ့ထဲမှာဘာပြောလဲဆိုတော့အာကာသေတကုနောယထာတဲ့အာကာသေတကုနောယထာအာကာသေကောင်းကင်မှာတကုနောဆိုငှက်ကောင်းကင်မှာပြန်တဲ့ငှက်ယထာဆိုလူကောင်းကင်မှာပြန်နေတဲ့ငှက်လို့အတိုက်ခတ်လုံးဝမရှိဘူးကြိုက်ဘေးကိုပြန်ခြင်းလည်းရတယ်ရှေ့ပြန်ခြင်းလည်းနောက်ဆုတ်ခြင်းလည်းရတယ်ဆွဲလန်းလည်းမရှိဘူးဆွဲထားလည်းရလည်းမရှိဘူးတဲ့ရဟန်းတွေကိုဒီလိုမျိုးလေ့ကျင့်ပေးတယ်ဘာဖြစ်ဆိုကုလေတော့အနန္တုဂိတ်တော့ဆိုရှိတာဟုတ်ကုလေသူအနန္တုဂိတ်ကြပါပါတယ်ပြတ်တော့ဆွေမျိုးအပေါင်းအသင်းကိုဆွဲလန်းတဲ့စိတ်နဲ့လှုပ်ချင်တာလှုပ်လို့မရတဲ့လူအများကြီးပဲဒေတာဝင်ခြင်းနဲ့ဒေတာဝင်လို့မရဘူးဘာဖြစ်လို့လဲမြည်ရှိနေလို့တဲ့ကိုရှိမှမြည်ဖြစ်တာမဟုတ်ဘူးကိုမရှိလည်းမြည်ရဖြစ်တယ်ဒါပေမဲ့လေမရဘူးဒါရတာဝန်တွေပါလေမပူပါနဲ့ဗျာအဲ့လိုတာဝန်တွေလို့တာပြောပြီးနေတဲ့ပုံကိုယ်တရားဒီတဲ့ပိုတာဝန်ကြည့်ဖို့ရှိတယ်တာဝန်သိသွားစရာအကြောင်းမရှိဘူးစဉ်းစားကြည့်ပါဗျာကိုသားတော့ကိုထိန်ခဲ့ပြီလေသူသားသူထိန်ပေါ့ဘာဖြစ်လို့သူသားကိုကထိန်ရတာလဲဒါပေမဲ့ခက်တာကလူဆိုတဲ့ပုံကလည်းခက်တော့ခက်တာဗျာအဲ့သူသားကိုကထိန်ရတာကအမေသားချင်းမြင်းနေလောက်နေရအဲ့ဆိုတော့ဗျာအပကိစ္စမဖြစ်နိုင်တယ်လို့တန်လောကဝတ္တိပေါ်ပသွဲလိုက်တဲ့ပုံကိုလည်းမဖြစ်တော့ဘူးပြီးတော့တန်တင်တွေအိန္ဒိယတင်ရင်ရမယ်တဲ့မေတ္တာထားမေတ္တာပွားမှာပုဂ္ဂိုလ်တရားမြင်ကြားနံစားတိဆိုအိန္ဒိယမထိနိုင်လို့မရဘူးထိနိုင်တဲ့ပုဂ္ဂိုလ်မှအဆင်ပြေတာပြီးတော့နိဗ္ဗကပညာနဲ့ပြည့်စုံသွားတယ်အဲ့လိုမျိုးနဲ့လုံးတယ်မသိလုံးချင်တာပဲသိတဲ့ပုဂ္ဂိုလ်တွေကဘလို့မှအဆင်မပြေဘူးပြီးတော့ကုလေသူအနာနုဂိတ
ုန်းကြီးဆိုရင်တက္ကဒကမပေါ်မှာဆွလန့်မှုမထားဘူးဒါကုလေသူဆိုတာသက်ရှိတော်ကပြောတာလေတဏ္ဍကိုဥဒိကြတော့သွားနိုင်လာနိုင်တယ်ဆိုတာသက်မဲ့အရာပေါ်မှာဆွလန့်မှုမရှိတာလေလူတွေကမဟုတ်ဘူးတဏ္ဍကိုဥဒိလည်းမရှိဘူးကုလေသူအနန္တကိတ္တလည်းမရှိဘူးသက်မဲ့ပစ္စည်းလည်းမခွဲနိုင်မခွာရဲ့သက်ရှိအရာလည်းပဲမခွဲနိုင်မခွာရဲ့ဖြစ်တာအဲ့လိုရှိတဲ့ပုဂ္ဂိုလ်တရားမေတ္တာကိုထားနိုင်မယ်မေတ္တာဘဝကိုခဲသွားတယ်တဲ့အခုပြောတဲ့15ချက်ကလေပွားတဲ့မေတ္တာမျိုးပွားမှဇံရတာထားရင်ငြိမ်းချမ်းတယ်မတူဘူးပွားရင်និဝရဏကင်းမယ်ထားရင်တော့ဒေါသကင်းပြီးတော့တတ်တာတာပေါ့လေလုံးဝကင်းတာတော့မဟုတ်ဘူးเนาะအဲ့ဒါပြောဆိုဆက်ဆံတဲ့အခါမှာနာသဖုဒ္ဓမဆွေကိဉ္စီယေဒဝဉ္ညုပရိဥပဝရေယောတဲ့ကုသိုလ်အကုသိုလ်သိပြီးတော့မကောင်းတာမလုပ်ပါနဲ့ကောင်းတာလုပ်ပါလို့ပြောတဲ့ပုဂ္ဂိုလ်တွေရဲ့ပြစ်တင်စကားကိုမကြားခြင်းတဲ့ပုဂ္ဂိုလ်တွေကအပြစ်ကိုတိတ်တိလေးတောင်မှမလုပ်ပါနဲ့အပြစ်တိတ်တိလေးလုပ်ထားရင်ရှင်မြတ်ရဲ့ဘယ်သူသိတာမှန်လို့ဟောမပူနဲ့ပြုတ်ကိုသိတယ်မင်းနေပါစေမင်းနေပါစေတရားအထွင်အကုန်ပြန်ပေါ်တယ်မပေါ်ဘူးမထင်နဲ့ပြုတ်အာယုံကတိတ်အံ့ဩစရာကောင်းတယ်ပြောမှာပေါ့ရှင်မြတ်ဒီကမြင်ခဲ့ပြီးပြီလေပျောက်သွားမှာပေါ့မပြောက်ဘူးဓမ္မတော်မှရှိတယ်ဟောစို့နေတာမြင်ခဲ့ကြားခဲ့သွားခဲ့လာခဲ့စားခဲ့တွေးခဲ့လှုပ်ခဲ့တဲ့အရာအလုံးမပေါ်ဘူးမထင်နဲ့ဓမ္မတော်မှရှိနေတဲ့တွေ့သူကစိတ်89ပါစိတ်50ပါပတာတော်5ပါသူကမှ16ပါနိဗ္ဗာန်ပညာဆိုတဲ့အရာတွေကဓမ္မတော်မှစုနေမစ္စည်းမိတ်ပြီးတရားထိုင်နေတာနဲ့အိုးမပေါ်ခြင်းနဲ့ပေါ်နေတာဆရာတော်ကပြောဘူးတယ်သူကတော့ထွဲပြီးတော့တရားကျင့်တာတော့ကြာသွားပြီအဲ့ဒါနဲ့ကြုံတဲ့ခါမှာပေါ့နော်သူကပြောပြတယ်ငါရှင်တို့တဲ့အာကုသိုလ်ဒုစရိုက်ကိုသိတဲ့ဆိုပြီးတော့အထင်မသေးနဲ့ဗျာတဲ့မေးမဲ့ထင်တဲ့အရာတွေကပြန်ပေါ်တယ်တဲ့သူငယ်စဉ်ကာလကဖားလေးတကောင်တုံးနဲ့ရိုက်ပြီးတော့ပျော်ရွှင်ခဲ့ဖူးတယ်တဲ့ငယ်စဉ်ကာလကဆိုကြာပြီပေါ့လုံးဝမေးနေတာဗျာတဲ့ဟောတောထဲမှာတရားတော်ထိုင်တော့လေပေါ်လာပါလေရောထူဆန်းတာနော်အဲကြောင့်အပရာပရိယဝိရိယကံနေတော့စုထားတဲ့အရာအလုံးကအာယုန်နဲ့ပြန်ပေါ်တာဘာမှမဆန်းဘူးအဲကြောင့်နာသခုဒ္ဓမာစရိကိဉ္စီယေနဝေညုပရိဥပဝရေယောကုသိုလ်အကုသိုလ်နားလည်ပြီးတော့သူတော်ကောင်းလိုနာမခံလို့ရတဲ့ပုဂ္ဂိုလ်တွေအပြစ်ပြောနိုင်တဲ့အပြစ်ဆိုရင်တည်တည်လေးတော့မှမလုပ်ပါနဲ့အဲ့ဆိုမေတ္တာပွားလို့ရသွားပြီဟုတ်ပြီနော်မေတ္တာပွားမဲ့ပုဂ္ဂိုလ်တရားအခုပြောတာနဲ့များသွားတာပေါ့နော်များတာကိုနဲ့အောင်လုပ်လို့ရပါတယ်จิตအပြစ်ကိုတောင်းမှန်ရမယ်အပြစ်ကိုတောင်းမှန်အဲ့လိုပြောရင်ဘယ်လိုပါလိမ့်ပေါ့ဩကာသခရမကျိုးဩကာသအဲ့လိုဩကာသဆိုတဲ့ခါမှာပေါ့နော် traditionally ရိုးရာတိုင်းဆိုတာမျိုးဖြစ်စေရကိုကမေတ္တာပွားတော့မယ်နေရဏကင်းအောင်ကြိုးစားမယ်ဇံရအောင်လုပ်မယ်ဆိုတဲ့ပုဂ္ဂိုလ်တရားမှာအတိမပါပဲနဲ့လုံးဝလုပ်လို့မဖြစ်ဘူးအဲ့ဆိုကိုကနေဩကာသဆိုတဲ့ခါမှာဩကာသကာယကံဝစီကံမနောကံလို့ဆိုတဲ့ခါမှာတကယ်ကိုစိတ်ကနှိမ့်ထားရမယ်ပြီးတော့အပြစ်ကင်းခြင်းတဲ့စိတ်လည်းတကယ်ရှိနေရမယ်ဆိုနေရတဲ့ဆိုလို့တော့မထူးဘူးပြကုသိုလ်တော့ဖြစ်ကောင်းဖြစ်လိမ့်မယ်နေရဏကိုပယ်နေစွမ်းရှိမှာမဟုတ်ဘူးဒါနကုသိုလ်သီလကုသိုလ်ကနေရဏမပယ်ဘူးဗျသမထကုသိုလ်မှာနေရဏပယ်တာနော်အဲ့ဒါမှနေရဏပယ်မှဘာဖြစ်မလဲအသက်ဆိုနေရှိတယ်ဘဝဆိုနေချမ်းသာတယ်ဒါကြောင့်မို့နေရဏကင်းတဲ့ပုဂ္ဂိုလ်တွေသိတဲ့အခါမှာဘာဖြစ်လဲဆိုတော့ပြမဖြစ်တယ်လို့ပြောတာအသက်မြတ်ကြည့်လိုက်လေသမ္မန်လူတွေနေရဏရှိပြီးတော့ကုသိုလ်လုပ်တဲ့လူတွေထက်အစသန်းနဲ့ချီပြီးกว่าတယ်ဟုတ်ပြီနော်အဲကြောင့်အပြစ်ကိုတောင်းပန်ရမယ်ဒါဩကာသကရောကျိုးပေါ့နော်ပြီးတော့ထေရဝါဒထုံးတမ်းစင်လာလေးတခုရှိပါတယ်နှစ်သီလယူမှာ3ပါ5ပါဒီမျိုးရှိပါတယ်
Tomaga, Thermo Dilla, a legend. Dilla of Yolanda, show my women, Dilla a legend. Here the other another leve, Dilave, Bidonova Dilave. Ta Judilano. I did it. You being Balobolo, Sentimolo. Singing the Lacana Tala. Never though. Tila you be the be so ye. They are Tanomao. Well, meet up one measure in the Muno, Anabanas in the Milama. Oh, meet up what would in Bionida. Anabanas in was a meet up wow. Hobby now, was a canama damage that now you cannot tell out. I meet up one mamulo. Hobby now, a big old down man, the Lago Utah. Pido, we wake up for it, singing it near you. Near you. Singing near you and me. Aja, meet a camatama. The German better with the demon, the Yabiana. Johnny Dama, think of the John you are. Near the Northern Yavi you are. Aja, singing near July, Sunya was a semi people. What they are money. Could the Amada to use a mambo no? Do not do in my bed. And I will go out of the Mendo only the Atanida, Madula, Memula, Elodama, Mendo Namle Ula. Now so got the same, Mendo Boda, them whole lava pillar. Luria Townsanga, so garden as a Mishigo. I'm a lonely Luriga, so rather pido, or Macanamuli. I just meet up waters was a galon nama, Konomu Babu Bar. Pido Nalamu Babu Bar. Nabati, Nalevo, Nabane Konobu. Nale Bida might be met Luria, Tida Dame, Balaba Nale, Luria Chuma Bida Mishida, as a colonel. I'm a Mulueva. Bidas was a galone, but I done it with him. Saglone net she be made. Munia, da sharp. Oh, we know, as I sing it in the Ajui. We don't not have Lame, Lee. You can sing. Tila, Sinchin. Havilu, Dango, Sinchin, Lee. To get the Mari to Tongana. Meet down the Chachin, the Madi Mayan and Mansolo. Tila, no the deep, no the deep. Tila Sinchin. You don't let the law of Sinchin. You don't Amana Udali. Kai Yogi do Tiam Tangema, Brigan in a logo, Tila Ujazo, Oga, the wine surali. At then it did not needed Tema, you let the Laga, Miebu came at it. The Mari Babula came at it. The two yogi did Shigonshima Bono on the side bidoli, Panani Bara, Waram, the camera, the Maria, Medido Pibi. Locate, put it, Panadi Bara can never be. Now time a Juno now, a hook Saudi Ilu Bono, the music of the book of Shama, I just can't sing tonight about the lago. Panadi Bara, Waram, the camera, the Maria, Medido Pibi, Tammy the La, Madame Wula. Madame was on oh, Turo Gondwe, KM Yama, Mishibu. Turo Gondli, Tusra Navago, Tika. As I Navadama, Nabatiga Panadi Bara. Nabani Adinadana. Tilobi, Matilobi, Panshem, Mabede, Bisigo, Humidla, Yumibula. Coco Bian Biganabe. Tilanodri or Jambo. Coco Bian Sinchina. Malomilam Lomibula. Hajain, Lomilam Matibulo, doing immediately. Rivo Chemishibo. Majila. Confirmed Lomibu. What are opinion, Lomido Tinas in Pianu, Tila. Oh, Nalomidabe, as a Baloma, Tilabian you. Adinana Uram, the cover the Mariami, Adinana Uram, the cover the Mariami, Adina Uram, the cover the Mariami. And you, Sabina. Shemia Yeda Lula, Damido Yarapo, Miam solo. Together by being in Tadam Lozendo. Shanai Buddha, and Pio, Madame. Tila Miyu, singing the Yale Miyu. De Shemia, the do go ale, the do go is here Demido, Pongola ale. Bido, Shemiasia, Bedule, Asia, Pari Horale.
အဲ့ဟောတဲ့တရားကိုဘယ်လိုကျင့်တာမေကွန်တန်းစီမိတာပညာရှင်ကိုတခုမှပါအောင်ဒါကဥစဉ်တော့ basic အနေနဲ့ပြောတာတကယ်ကိုအခြေခံပေါ့နော်ဘာမှပါမင်ဖြစ်သေးတဲ့ပုံကိုတယောက်အနေနဲ့ဥစဉ်ပြောပြတာအဲ့ဆိုဒီလောက်ဆင်ချင်လိုက်ငါးပါးစလုံးပေါ့နော်အမျိုးသမီးတွေကအများဆုံးမူတာဝါဒကျွလွန်တတ်တယ်အမျိုးသားတွေကအများဆုံးသူရာမေတွေကကျွလွန်တတ်တယ်ကျွလွန်တတ်တာပြောတာနော်ကျွလွန်နေတယ်ပြောတာမဟုတ်ဘူးနော်အဲ့ဆိုအဲ့ဒီသီလလေးရောက်ရင်ပိုပြီး queue ဆိုင်ပါထပ်ပြီးဆင်ချင်းထပ်ပြီးဆင်ချင်းထပ်ပြီးဆင်ချင်းကိုယ့်ရဲ့စိတ်ထဲမှာကျင့်တတ်သွားပြီဆိုမှလက်တော့ပါဟုတ်ပြီနော်အဲ့ဆိုသီလဆင်ချင်းလာမယ်နံပါတ်5မေတ္တာပို့မယ်မေတ္တာပို့ဆိုမေတ္တာပွားတာပဲတကယ်တော့မေတ္တာပွားမယ်အဲ့လိုမေတ္တာပွားတဲ့အခါမှာစီကံရှိသေးတယ်ဗျာဘယ်သူအရင်မပိုးရဘူးဘယ်သူအရင်ပိုးရမယ်ပြီးတော့မေတ္တာပို့တာဘယ်နဲ့ချက်ပေါ့ပါတယ်မသိလို့မရဘူးသိရမယ်နော်အခုဆိုတော့ချိန်ယူပြီးသင်ပေးတယ်ကမ္ဘာ40သင်တဲ့နေရာမှာဒါသင်စမ်းမှမလိုပဲနဲ့ဒါ advanced level လေအခုသင်နေတာတကယ်ကိုအဆင့်မြင့် level မှာသင်တဲ့သင်ကြားမှုမျိုးဒါပေမဲ့ပြည့်စုံတော့မဟုတ်သေးဘူးပေါ့နော်ဇန်ရတဲ့ထိလို့ဆိုပြောပေးသွားမယ်ယူတန်းမှာဒီတော့သင်ဖို့မလိုဘူးလို့လူတွေပြောကြတယ်ဒါပေမဲ့အထုဒ္ဒရောဘယ်သူတက်မှာလဲဘုသူရိမရောဘယ်သူတက်မှာလဲဘယ်သူမှအမှမခံဘူးလေဒါမှသိကြတော့အခုတက်နေတယ်ဒါပဲ no time like present ပဲစောပန်တဲ့ကောင်းတဲ့ချိန်တော့မရှိဘူးလေဗျာအဲကြောင့်ဥစ္စာတော့အချိန်ယူပြောပေးတယ်အဲဝိသုရိမကပါပြီးသားအဲမဲ့ဝိသုရိမတက်တဲ့ပုံကိုလည်းပဲတစ်ခါကျမေ့နေမှာလေအဲကြောင့်တစ်ခါကျရင်ခွင့်ရရနိုင်ပြီမဲ့လို့နောက်မှပေးမယ်ဆိုတာမျိုးတွေးလိုက်တဲ့အတွက်မရတဲ့လူတွေဘယ်တော့များနေပြီလဲမသိနိုင်ဘူးပေါ့နော်အဲကြောင့်ဥစ္စာတော့တန်းတယ်လို့ပေါ့ပြောပြီးတယ်အခုကြည့်မေတ္တာပြောတာနော်ကရုဏာရဲ့မုဒိတာဥပက္ခမပါသေးဘူးမေတ္တာတစ်ခုပဲကျွမ်းကျင်အောင်တော့ကရုဏာလွယ်သွားလိမ့်မယ်မုဒိတာလွယ်သွားလိမ့်မယ်ဥပက္ခလွယ်သွားလိမ့်မယ်အခုပွားရမယ်မေတ္တာကိုပြောနေရနော်ထားမယ်မေတ္တာရဲ့ထားမယ်ကရုဏာရဲ့ထားမယ်မုဒိတာရဲ့ထားမယ်ဥပက္ခထပ်လာအောင်ပါဟုတ်ပြီနော်အဲဆိုရင်မေတ္တာပွားမယ်ဆိုတဲ့ပုဂ္ဂိုလ်တရားမလုပ်သင့်တာမလုပ်ရဘူးတရားထိုင်နေပြီမေတ္တာပွားတော့မယ်ဆိုတဲ့အချိန်မှာတောင်းမှမလုပ်သင့်တာမလုပ်ရဘူးတိတ်ထူးဆန်းတာတရားဒါကြောင့်ဇနိကြဖို့သိလို့လေငါပညာတတ်နေတာပဲငါလုပ်တာမှန်တယ်မရဘူးဇနိကြဖို့ဟုတ်ပြီနော်အဲကြောင့်မေတ္တာမပို့တဲ့သူတွေရှိတယ်ပထမဆုံးပေါ့နော်မေတ္တာအရင်မပို့တဲ့ပေါ့ဘယ်သူလဲဆိုရင်မုန်းတဲ့ပုဂ္ဂိုလ်မလုံးလည်းဗျမုန်းတဲ့ပုဂ္ဂိုလ်အရင်မေတ္တာတော့ပို့မိသွားတာပဲမုန်းသူဘာဖြစ်လို့ဒေါသတတ်ဖို့တော့ကိုယ်မေတ္တာပွားမှမှန်ပေမဲ့လို့မုန်းတဲ့သူကရင်ဝင်လာရင်မေတ္တာရှစ်ဆက်လို့မရတော့ဘူးအဲကြောင့်နံပါတ်1မုန်းတဲ့သူအရင်မပို့ပါနဲ့နှစ်ချစ်သူမဟုတ်တာအဲ့ဒါကြောင့်သိချစ်ရသူခေစကားနဲ့ဆိုအရန်ချစ်ရသူပေါ့လေအရန်နဲ့တိတ်ကတူမတူပဲနဲ့မကောင်းတဲ့နေရာမှာဒါအရန်သုံးတာလေကောင်းတဲ့နေရာမှာဆိုတိတ်သုံးတာဒါပေမဲ့ဗမာရမရတော့ဘူးအရန်ကျေးဇူးတင်တာပဲဘယ်ဆရာမအရန်တော်တာပဲဆရာတော်အရန်တော်တာပဲအရန်တော်တာမို့အရန်ညက်တာတော်တာနဲ့တော့ရင်တကယ်တော်တယ်တိတ်တော်တယ်လို့ဟုတ်ပြီနော်အားပါတိတ်ချရတဲ့သူထထဝင်လှိုက်လဲချရတဲ့သူဘယ်တော့မှရင်မေတ္တာမပို့နဲ့မေတ္တာမတူဘူးမေတ္တာရောက်ဆုံးတော့တာရာဂလာတာအဲကြောင့်မိဘနဲ့သာသမီကြားမှလေမေတ္တာရောက်ဆုံးတာရာဂရှိတယ်မေတ္တာရောင်ဆောင်ရာဂကနာပဲလူပြောရင်မိဘမေတ္တာမရှိဘူးပြောတာမဟုတ်ဘူးအမြဲတမ်းမေတ္တာမရှိဘူးချစ်တဲ့စိတ်တွေဝင်လာတယ်ဘေးရန်ကင်းစေခြင်းတာနဲ့ချစ်တာနဲ့တူးလေမေတ္တာပို့ရင်လာပါလိမ့်မယ်ဗျာသာသမီကိုတကယ်ချစ်တာလားသို့မဟုတ်ချစ်တယ်လို့ထင်တာလားတပည့်တွေကိုတကယ်ချစ်တာလားချစ်တယ်လို့ထင်တာလားဒီတိုင်းပဲတကားတွေကိုတကယ်ချစ်တာလားချစ်တယ်လို့ထင်တာလား compare လုပ်ကြည့်လိုက်မတူလုံးဝမတူဘူး
လောဘနဲ့ဒေါသမတူတယ်လို့အာလောဘနဲ့အဒေါသမတူလေဗျာဒါစာသင်ဖူးတဲ့ပုဂ္ဂိုလ်ပဲသိတာအဲကြောင့်သင်စေခြင်းတယ်လို့ပြောတာကိုပြပြချာချာနာတည်တော့တာပေါ့အခုကြည့်လိုက်မေတ္တာကြောင့်ဆောင်တဲ့ရာဂမေတ္တာပေါ်ရတဲ့ခံမှာပေါ်လာလိမ့်မယ်ငါရာဂဖြစ်နေတာလားသုံးဖို့မေတ္တာဖြစ်တာလားဟုတ်ပြီနော်အဲကြောင့်သိချင်တဲ့ပုဂ္ဂိုလ်လည်းအရင်မပို့ပါနဲ့ပြီးတော့တော့မချစ်မမုန်းတဲ့အလက်ပုဂ္ဂိုလ်ချစ်တယ်လည်းမဟုတ်ဘူးမချစ်တယ်လည်းမဟုတ်ဘူးဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုရင်ကိုမသိတဲ့ပုဂ္ဂိုလ်မျိုးတွေဆိုပါတော့ဗျာကားစီးတယ်ဆိုရင်ကားမတ်တယ်မှာကြုံမယ်တော့မကောင်းမှကြုံမယ်တရားမှကိုမသိဘူးမုန်းလည်းမမုန်းဘူးချစ်လည်းမချစ်ဘူးအဲကြောင့်မုန်းလည်းမမုန်းချစ်လည်းမချစ်တဲ့ပုဂ္ဂိုလ်မေတ္တာရင်သွားပို့ရင်မေတ္တာကတ်လို့မရအောင်ဘာဖြစ်လို့ကိုမမသိတာမေတ္တာပြည့်နေတဲ့ရှင်နေရောက်မှဘယ်သူမှဆိုကိုပေးလို့ရတာမေတ္တာမပြည့်ခင်မကျင့်ဖို့အတွက်မချစ်မမုန်းတဲ့အလယ်လတ်ပုဂ္ဂိုလ်ချစ်တယ်လည်းမဟုတ်ဘူးမချစ်တယ်လည်းမဟုတ်ဘူးမသိတဲ့ပုဂ္ဂိုလ်တွေပြီးတော့လေးရန်သူရှင်မမုန်းသူနဲ့ရန်သူမတူလားမတူမုန်းနဲ့ရန်သူမပြည့်ဘူးလေအဲရန်သူဆိုတော့မုန်းသူပြည့်ပြီသိကြတယ်ရန်သူဆိုတာ fighting လုပ်တော့မှာတက်ခိုက်တော့မှာမုန်းသူက fighting လုပ်ကုန်နေတာကြည့်တော့မကြည့်ချင်ဘူးဟုတ်ပြီနော်အဲ့ဒီ၄ယောက်ကိုအရင်မပို့နဲ့အဲ့ဆိုရင်တချင်သူဆိုတဲ့စကားလုံးဖြောက်လိုက်ပေါ့ဘယ်သူအရင်ပို့မှလဲချရတဲ့ပုဂ္ဂိုလ်ရိုးလေးချရတဲ့ပုဂ္ဂိုလ်သမအားကိုရတဲ့ပုဂ္ဂိုလ်ပြီးတော့ကိုဘွားတဲ့အကျိုးမြောက်အောင်လုပ်ပေးတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်အရင်ပို့ရတယ်ဒါပေမဲ့မေတ္တာကမ္မထန်နဲ့ပတ်သက်ပြီး928မေတ္တာကိုပွားများတဲ့ထဲမှာချစ်သူခင်သူအမေအဖေမပါဘူးဗျဆရာလည်းမပါဘူးအောစရာ928မေတ္တာကိုပြောပေးဦးမှာမပါဘူးသူအကုန်လုံးကိုပေါင်းထည့်ပေးတာလေအဲ့ဒါမှသူကဒီမာတန်ပေရလို့ခေါ်တယ်အသားတည်းဖြစ်သွားတာအမေအဖေဆရာလို့ပြောလိုက်တာနဲ့ဒီတိုင်းနဲ့ဘာဖြစ်သွားလဲ separate တခြားစီဖြစ်သွားတာအဲ့ဒါကမေတ္တာပို့ရုံမရတယ်ဇံရတဲ့အထိမေတ္တာပွားလို့မရဘူးတရားမေးဘူးတယ်မေတ္တာပွားတဲ့အခါမှာပฏิဘာဂနိမိတ်ပฏิဘာဂနိမိတ်ဆိုဇံမြခင်လေးလာမှမပူနဲ့နော်ဦးဇင်းတို့နိမိတ်ပြောပြမယ်ဘာဝနာပြောပြမယ်အခုကမေတ္တာကမ္မထံကတိတံမပြောနိုင်တော့လို့ကမ္မထံ40ပြောနေတဲ့တခါပြောချသွားတာနောက်ထပ်လည်းပြန်သိမှာမဟုတ်တော့ဘူးဟုတ်ပြီနော်အဲ့ဆိုဦးဇင်းတို့နိမိတ်ဆိုတာကပฏิဘာဂနိမိတ်ကဇံမြခင်လေးမှဖြစ်တာအာနာပါနနေဆိုပါစို့ဗျာအာနာပါနဆိုရင်တာလင်းထိုင်တဲ့အလင်းအောင်မြင်ပြီးရင်ဇံရတော့တာအဲ့ဒါပฏิဘာဂနိမိတ်လို့ခေါ်တယ်မေတ္တာပွားရင်ပထဝီကတိုင်းလို့ပฏิဘာဂနိမိတ်ကအဝန်းဝန်းမြင်သလားသို့မဟုတ်အာနာပါနကမ္မဋ္ဌာန်းလို့အလင်းအောင်မြင်သလားဆိုမဟုတ်ဘူးအပါတဲ့ဖြစ်သွားတာအကြောင်းနဲ့ကြောင်နဲ့ဖြစ်သွားတာပေါ့နော်အဲ့လိုဖြစ်သွားတာကိုပฏิဘာဂနိမိတ်လို့ခေါ်တယ်ဘယ်လိုဖြစ်တယ်လဲဟုတ်ပြီနော်မပူနဲ့ပွားမှပွားသေးတာ哦မပွားမဲ့ပုံကိုလေအရင်ဖယ်ထားဖယ်လိုက်ဟုတ်ပြီမပွားမဲ့ပုံကိုဖယ်ပြီးသွားရင်ပွားမဲ့အင်္ဂါကိုပြန်ကြည့်ရတယ်မေတ္တာရှင်များရေဒီလောက်ခက်လာတော့ဒီတက်တော့ခက်သေးသူကဇံပါရမှာဟုတ်ပြီနော်ဒါကမပွားမဲ့ပုံကိုအရင်မပွားတာပြောတာနော်မေတ္တာလုံးဝမပွားပြောတာမဟုတ်ဘူးဟုတ်ပြီမေတ္တာကိုပို့တော့မယ်ပွားတော့မယ်ဆိုတဲ့ပုံကိုတရားမေတ္တာကိုကြည့်မယ်ဘေးရန်ခင်းပါစေကိုကျမ်းမာစိတ်ချမ်းသာပါစေကိုကျမ်းမာပါစေပေါ့လေပြီးတော့လေးဘဝကိုချမ်းသာစွာဖြတ်သန်းနေပါစေ
ဒီလေ့ကျက်ပြည့်ကိုပြရတယ်မေတ္တာပွားမပြည့်လို့မရအောင်928ပွားတဲ့အခါမှာတယောက်စီပွားပြီးတရက်စီပွားပြီးဆိုရင်လေ့ကျက်မပြည့်လို့ကိုမရတာမပြည့်ရင်928ရှိကိုမရှိဘူးအဲ့ဒါမေတ္တာကျမ်းမာချမ်းသာပါစေကျမ်းမာချမ်းသာပါစေမေတ္တာမဟုတ်တယ်မပြည့်တယ်မေတ္တာအကုန်ပြည့်ရမှာဟုတ်ပြီနော်လေ့ကျက်ဘေးရန်ကင်းပါစေကိုကျမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေဘာမှလည်းကိုယ့်အတွက်ကိုယ့်ရဲ့ကျင့်တတ်မှုအတွက်ပါတယ်ထင်လို့လားတခုမှမပါဘူးခိုင်းလာပြီမေတ္တာကြောင့်ဆောင်းလာတာရာဂတဏအမေကသားကိုချစ်တယ်အဖေကသမီးကိုချစ်တယ်ဒါပိုတတ်တာပြောတာနော်ဘယ်လိုပဲပြောမိဘနဲ့သားသမီးချစ်တာကြည့်သူတို့ကိုမြင်နေရရင်စိတ်ကျဉ်တတ်တာလေကြည့်မေတ္တာလားလို့မေတ္တာမဟုတ်မနာနဲ့အကုသို့ပဲအဲ့ဒါကြောင့်စွန့်ခိုင်းတာဖြစ်ချင်ဖြစ်သွားခိုင်းတာပြောတာမဟုတ်ဘူးစွဲနေတဲ့အာယုံကိုစွန့်ခိုင်းတာဘာဖြစ်လို့စွန့်ခိုင်းတာလဲစွဲနေလို့စွန့်ခိုင်းတာပေါ့မစွဲရင်ဘာလို့စွန့်ခိုင်းမှာတော့အဲ့ဒါကိုလူရမကွယ်ဘူးမိဘမေတ္တာသိကြီးမှလို့မှန်ပါတယ်သိကြီးမှတာပေါ့မိဘတိုင်းဟာသာသမီကိုဘေးကင်းစေခြင်းတယ်ကိုကျမ်းမာစေခြင်းတယ်စိတ်ချမ်းသာစေခြင်းတယ်ဘဝကိုချမ်းချမ်းသာသာဖြတ်သန်းစေခြင်းတယ်ဒါမိဘတိုင်းပဲဒါပေမဲ့အဲ့ဒီစံအမြင်နဲ့မပေါ်ဘူးသားမရှိရင်စိတ်ပူလာတယ်သမီးမရှိရင်စိတ်ပူလာတယ်ပြန်ချင်းမပြန်ရင်စိတ်ပူလာတယ်အိမ်မပြောရင်စိတ်ပူတယ်စသည်ဖြင့်ဒေါသနဲ့မေတ္တာဆက်ချင်ပဲလေဖြစ်နေတာဒေါသဘယ်မှာလဲမေတ္တာအဲ့တော့မင်းတို့ကငါပြောနေတာမေတ္တာကြီးမှလို့ပြောနေတာနော်အမေဒေါသတန်တယ်လေအမေရဲ့ပြန်ပြောကြည့်ပေါ့နော်ကိုကနေတော့မလုံးနဲ့နော်ဒါသင်တတ်မှာမလို့ပြောတာအမေကမေတ္တာသာပြောနေတာမေတ္တာအင်္ဂါနဲ့ပြည့်စုံရင်လားဒေါသအင်္ဂါနဲ့ပြည့်စုံနေတာလားဒေါသအင်္ဂါဆိုရင်ဒေါမနတကိုပရိကတံပြီးတော့ဒေါမနတဆိုတာစိတ်ကမကျင်တတ်တော့ဆိုရင်ပฏิကကျမ်းလာတဲ့အတွက်စကားပြောရင်ညှိတတ်တယ်အေးပေါ့မင်းတို့အမေတွေအမေတဲ့တလားကြီးတွေလေအဖေတဲ့တလားကြီးတွေလေဒါရပฏิကားခေါ်တယ်စကားပြောတဲ့အခါမှာညှိလာတာဒါမေတ္တာလို့ပြောမလားမေတ္တာရှိလို့ပြောဆိုမဟုတ်မေတ္တာရှိမပြောရမေတ္တာရှိပွားတာဟုတ်ပြီနော်ဒါဗုဒ္ဓရဲ့စကားနဲ့လူတွေသုံးတဲ့အသုံးနှုန်းမတူတဲ့အကြောင်းပြောပြတာနော်လူတွေမှားနေပြောတာမဟုတ်ဘူးနော်အမှားနဲ့ပြောတာမဟုတ်ဘူးအဲကြောင့်ဘုန်းကြီးကဘာမှမသိဘူးနဲ့မုံဘုန်းကြီးတကယ်ကိုဘာမှမသိဘူးမသိလို့ဒီမှာစပင်းနေရနော်လေးချက်ဘေးရန်ကင်းပါစေကိုကျမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေလေးချက်ဒီဘက်ဖြစ်မယ်နော်ကရုဏာမုဒိတာဥပ္ပခါဖြစ်မယ်ဟုတ်ပြီခုနပြောတဲ့အတိုင်းပေါ့နော်အပြည့်ကိုတောင်းပန်လိုက်တယ်ပြီးရင်သရံကိုသီလနဲ့ငါးပါးသီလကိုယူလိုက်တယ်ပြီးရင်စိတ်ညစ်တဲ့နေရာကိုယူလိုက်တယ်ဆူညံတဲ့နေရာမှာနေမေတ္တာမပွားပါနဲ့မရပါဘူးဦးဇင်းတော်ကလေအိမ်တွေကိုတန်တင်တရိယာဆိုတဲ့ဂုံနဲ့ပြေးစုံနေတတ်ဘူးဘာသာမှမကြားရင်လေဘာမှမရှိဘူးလားဆိုတာသိကျင်နေတဲ့စိတ်ကရှိနေတော့လေတမာရိယဘုံမလွယ်ဘူးအဲကြောင့်စိတ်ညစ်တဲ့နေရာမှာသွားနေပါမြို့ထဲမှာနေတဲ့ပုဂ္ဂိုလ်တွေကမေတ္တာထားလို့ပဲရမှာပါမေတ္တာပွားလို့မရတော့ပါဘူးเนาะအဲဆိုရင်ဘေးရန်ကင်းပါစေကိုကျမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေလေးချက်ပြရမယ်เนาะလေးချက်မပါလို့မရဘူးဒါပေမဲ့ဥစ္စာပါဠိဆိုတဲ့အခါမှာပါဠိရဲ့အဓိပ္ပာယ်မသိတော့လေဆိုကြလိုက်တာအဝေရဟောတုအပြပိသဟောတုအနိကဟောတုဒုက္ခယတနာပြိယတုဒုက္ခမုတ်ဆံတုယထာလတ္တတံပတ္တိတော့မာဝိကိသံတုတမ္မတ္တကချထားလိုက်တာအကုန်လုံးအဲ့ဒါမေတ္တာပို့တယ်မဟုတ်ဘူးမေတ္တာကရုဏာမုဒိဥပ္ပခါအဝေရဟောတုအပြပိသဟောတုအနိကဟောတုဒုက္ခယတနာပြိယတုဒီ၄ချက်မှမေတ္တာဒုက္ခမုတ်ဆံတုဒါကကရုဏာယထာလတ္တတံပတ္တိတော့မာဝိကိသံတုကမုဒိတာကမ္မတ္တကဥပ္ပခါဟုတ်ပြီနော်အဲကြောင့်မေတ္တာလောက်ကရုဏာမုဒိယဥပ္ပခါမများဘူးသူကနည်းနည်းတစ်ခုစီသွားတာ哦ဥဒိမပါပါတယ်ဥဒိမတက်ဖို့တယ်လို့ဒီတက်မှာပါတယ်နော်ကန်ကြည့်လေးချက်ရပါပြီစိတ်ကိုထိမ့်ပါမေတ္တာပွားတဲ့ပုဂ္ဂိုလ်တရားပို့တာလည်းမတူသေးဘူးပေါ့နော်ဒါပွားနေတာအောင်နဲ့စိုက်ပြီးတော့ဘုသူ့ထက်မလဲဒါအင်္ဂါလေး
ပုဂ္ဂိုလ်ထဲမှာပွားမဲ့ပုဂ္ဂိုလ်928ကြည့်မယ်928ကိုပထမဆုံးကသရဝါအလုံးအသက်ရှူရှူမရှူရှူသရဝါအလုံးတစ်ချက်လာပြီသရဝါအလုံးဘေးရန်ကင်းပါစေအလုံးဆိုတော့များလာတာပေါ့ဘေးရန်ကင်းကြပါစေကိုကြက်မှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေဟုတ်ပြီနော်လေးချက်တော့သွားမယ်သွားလို့မရဘူးအဲ့လိုသွားတဲ့အခါမှာစိတ်ကရှောက်ပြေးလို့မရဘူးအဲကြောင့်တချို့ဆိုရင်နှလုံးသားလေးကြည့်ခိုင်းတယ်အောင်လေးပြုတ်ခိုင်းတယ်ဒါပေမဲ့ကြည့်ခိုင်းတာမဟုတ်ဘူးနော်အောင်ပြုတ်ပြီးတော့ဘုသူ့ပုံမှာလဲသရဝါအလုံးဘေးရန်ကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေရှင်းမတို့နဲ့ရတယ်ဒီတစ်ခုနဲ့ပဲသွားမေတ္တာအများကြီးပုံမှာရမယ်ပြောတာမဟုတ်ဘူးမေတ္တာကိုပွားနိုင်တာ928မျိုးရှိတယ်လို့ပြောတာလား928ပါးစလုံးပွားရမယ်လို့ပြောတာမဟုတ်ဘူးအဲ့လိုပွားမှဇံရမယ်လို့ပြောတာမဟုတ်ဘူးဒီပုဂ္ဂိုလ်တစ်မျိုးတည်းကိုပဲလေးချက်ပွားရင်ဇံရတာပဲအဲ့ကြောင့်မနိုင်မဲ့နဲ့ပုဂ္ဂိုလ်မတိုးနဲ့သရဝအလုံးဘေးရန်ကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအဲ့ဒီလိုမေတ္တာပွားတဲ့စိတ်ကဘေးပြီးဝဲရပြန့်သွားတာမျိုးမရှိစေပဲကိုယ့်ရဲ့စိတ်ထက်မှာပဲတီးနေစေရမယ်စမ်းကြည့်ပါဟုတ်ပြီနော်အဲ့ဆိုတော့အားလုံးဆိုရင်ဘယ်သူလာမလဲဆိုရင်ချစ်သူမုန်းသူမချစ်မမုန်းသူရန်သူလေးယောက်ပြန်ပါလာတယ်နော်ကြည့်အောင်ဒီတော့အားလုံးထဲမှာချစ်သူမုန်းသူမချစ်မမုန်းသူပြီးတော့လေးရှင်းသူအကုန်ပြန်ပါလာတယ်ခွဲမနေတော့ချစ်သူရဲ့ရန်သူရဲ့မုန်းသူဘာမှမခွဲတော့ဘူးသူတို့အားလုံးအဲ့ဒါကြောင့်သူကမခွဲဘဲနဲ့ပွားနိုင်မှာအဲ့ဒီမှာလေကိုကနေပြီးတော့ပွားရင်နဲ့အမေဆိုတာလည်းမရှိတော့ဘူးအဖေဆိုတာမရှိတော့ဘူးသားဆိုတာမရှိတော့ဘူးသမီးဆိုတာမရှိတော့ဘူးရန်သူဆိုတာမရှိချစ်သူဆိုတာမရှိဘူးအသားတည်းဖြစ်သွားတာတသားတည်းချစ်သူမုန်းသူမချစ်မမုန်းသူရန်သူလုံးဝမမြင်တော့ဘဲနဲ့တရားကိုတရားလို့ပဲမြင်လာတာနာရာကျင်တာပြီးတော့မကျင်တတ်တာစိတ်ထဲမှာကွက်တာလုံးဝမရှိပဲနဲ့ဖြူစင်ပြီးသတ်ရှင်သွားတာကိုပြောတာဟုတ်ပြီနော်လေးချက်စလုံးပဲဒီလေးချက်ပဲအဲ့ဒီလေးချက်စလုံးကတသားတည်းဖြစ်သွားအဲ့ဒါကိုသီမာတန်ပိဒခေါ်တယ်သီမာတန်ပိဒသီမာဆိုတာလူတိုင်းသိတယ်သိန်းလို့ပြောနေတဲ့စကားပေါ့သီမာဆိုတာသိန်းဆိုတာတခြားမဟုတ်ခွဲခြားသတ်မှတ်တာကိုသိန်းလို့ခေါ်တယ်ဘလို့သတ်မှတ်တာလေဦးဇင်းတို့သိန်းကိုသမုတ်ပြီးဆိုရင်လေမြေကြီးမှာသမုတ်ရတာပဲဦးဇင်းတို့ကျောင်းမှာဆိုရင်ပေ80ပတ်လည်ကိုသမုတ်ထားတယ်ဒါပေမဲ့ကျောင်းက12ဧကရှိတာနော်12ဧကဆိုတော့ဦးဇင်းသမုတ်ထားတာမဟုတ်ဘူးဥပမာဆိုပါစို့ဗျာဒီမှာမြေကြီးကအများကြီးကျဲကြီးပေါ့ဒါပေမဲ့အဲ့ဒီမြေကြီးအလုံးဦးဇင်းတို့တိမ်ဖြစ်တတ်မှတ်ဖို့မလွယ်ဘူးသိန်းဆိုတာသိတဲ့အတိုင်းပဲလောကကန်းတာတော့ခက်တာ哦အဲ့ဆိုဘာလို့ရလဲဆိုတော့အခုဒါဥပမာဦးဇင်းတို့ကြောင်းလေးပေါ့နော်အဲ့ဆိုဦးဇင်းတို့ပေ80ပတ်လည်းသမုတ်ရတယ်ဒါမြေကြီးအဲ့ပေ80ထဲမှာဦးဇင်းမြေကြီးကိုသိတဲ့သတ်မှတ်လိုက်တယ်ဒါပေ80ဒီနေရာတစ်ခွဲကိုသိန်းဒီ12ဧကဆိုတဲ့မြေအားလုံးထဲမှာမှပေ80ပတ်လည်းကိုသိန်းလို့ပြောလိုက်တဲ့အတွက်ကျန်တဲ့မြေနဲ့ဒီမြေကလုံးဝမရောဘူးခွဲခြားပြလိုက်တာအဲ့ဒီနေရာမှာဦးဇင်းရန်ခံရတယ်အဲ့ဒီနေရာမှာပဲဥပပြုရတယ်အဲ့ဒီနေရာမှာပဲအပြစ်ရှင်အပြစ်ပေးရတယ်တခြားနေရာပေးလို့မရတခြားနေရာရန်ခံလို့မရဒီထဲမှာဘာဖြစ်လို့ခွဲခြားထားလို့ဟုတ်ပြီနော်ဒီမြေထဲမှာသိတာသမုတ်ပြီးလှုပ်လိုက်တဲ့အတွက်ဘာခေါ်လဲသီမာသိန်းခွဲခြားလိုက်တာတဲ့အခုကြည့်သီမာတန်ပေဒသီမာခွဲခြားတာကြည့်ချစ်သူမုန်းသူမချစ်မမုန်းသူ
Yendu so Quachara. But how much is there? Throw on my babizali, Tametro Ano Zeno, Ye Sude, Temama, a kind of quarter like that. They could draw Sude Mama, Chedu, Mond, Machimamondo, Yendu, quarter like that. And our Bakwa, the Malu Quarry. Obino, anything my was Nam Beta Pisia. Nam Beta Pisia. Obi, you know, John Mashi, that thing of Pessima so in. Sao ra the thing, Pialu Miabu. Just a lot of Piet, the young thing may. I just put let it the Piede. They may a sauna Pieta, they may be a boo. I think Anna the Awaziti Yabe. Doesn't she mean Papilo? They the modern lay. They the modern Namada, Biora Abian. No worry. I'm no Miabu. Not the Chamo, ya. Piashi Anado. Shemia Dinanga Piapu Hulu, the Dudimale. Mizima did not point out of manly. Pia debate you will take the motor view. She and I take the motor machine and blow lonely. Me man take the motor yada you. I just don't Martin and the Baloa. No Pia. No, you by the so was it. No Gina. Yeah, Sunday got Piedra. Long walk with your channel Mushido. No day. Peter happy at the mode who's in the motor. He wishes a balleria. The might be Piedra. Janet him to roll. We do not appear so. Any they never call ya. How be now? I would have been damn Chidu, Mondu, Machimamondo, Yandulu Koala. And I was in what Matu de Yarigo, Quacharao, Chessy like ba. They will Piedro, Pichalido, ye Piedra. Did I mean a mingo by Pierre, Chidu, Mondu, Machimamondo, Yandu, Pichalai. Chessy like ba, Quabia Chana, Pelaiba. I mean, the bad and there was the name that the dialect of Ella Tima and Vida for it. Aja, Kui at the Hema Bibi, Kui and Minama View, Paula, Lu Along, Jandulomino, Chidlomino, Badu Bobo, a May Bobo, a Pay Bobo, Sia Bobo, Nabo, Chita Lubo. Trolomina, Arabaho, Tima and Vida, Dan, the make one. No, many body, you see them. Is it a minane? Ah, a pay, Bobby. Appear children if you are more than Yolomia. Appear Chidamo, Midan Chidamamuda. I look appear a mayor, the me as a near Maya, the again a pounding, many leader you miavo. How me on the Trawalo, me. As a synergy, you know, Bodanza de Luda, discrimination, long issue. Udanza Kojara Mishibu, Yadamima Kojara Mishibu, Tatare Tarali. Ah, Papilumia, you know, Pama Lumuriga. Quite bido, Kulumu, Twiniana lay. Mida Burano, Tana Quabilu Yare. Tana Quabil, Kubilu Bidali. Mida Jakuan Walumiabu, Daniel Camtown Leno Miao, Camtown Bumine. Danam too, the Lanam too. Dinama Dinabe, and Amida Matada, to me at them Elula Miao. Danam do, Nami were dreaming to me, Yare, Kisamishu. Hobby as all, Tidro Anon Poma, being Kenya Bazi, Coacham Massi. Sechana Java, the Vogue channel of Chatanamazi, point, alone, Pavilla. Chidulamishido, Mondulamishido, the Chimundulamishido, Yandulamishido, Tatare Pietoi era, maybe. I didn't make Argon by Pierce. Kina Meda Niurana, Wiziza Niurana, Yabara Niurana, Odessa Gogoza Niurana, being Kames and Niurana, so the Niurana Nava, Kinoa de Levia. Hello, game be so in Pavile. Zan Manabo, Kames and Niurama Gile, Rubada Gana Rata Potabayo. Rubayo Temale, go on Minekama, a child of Lamali. Chai them, Chai Mali, a good Miaro, Chai Danamishi, Mishiro, Arabaho, Doda Sajaba, Doda, Mitano, Hobare, Sejiva, Sanjiva, no, a good Limu Bidwabi. Trawalo, Bianchina was a good Masachana Wazi, for our channel of Chatanama, Chatanama, not a lame. Ne that should do
alo tụi này tôi mình nó rồi lại tôi mình bia thì mà tôi mình bây giờ nếu là mà bạn ra bộ tôi mình rằng người ta bộ tôi mình mấy này bộ tôi mình gì này bộ tôi mình gì này bộ tôi mình tôi không nói mà bộ anh tôi alo tôi này bộ chi mò mấy chi mò hiện tại phi này bây giờ tôi alo bây giờ cái nhà bao giờ cố mà sẽ chăn nào bao giờ bao nhiêu chăn nào chăn nào bao giờ ngon hay sẽ bị ông rồi nó miền đó bộ nó giờ nhà ông rồi nó miền bộ lâu mà bộ lâu đấy bây giờ đó thiên sa sidu alo thì lý giải bên nó ta bỏ đấy anh à lý giải bỏ mà ta là biết ta bỏ khăn bộ mía bây giờ lý bộ alo Pudigala, Posadu, Satu alo, Masadu Leshide, no? I was Sadu alo. That Tinsashi to the Tinamishi to Shide, Miena to Shide, Miena to Shide, data what you are data, Sally. Pero Ma at the ball, Tinsha Shido at the ball of Kanako, Tinsha Shida. Kanago Mushida, the Walla Shide. Namekana, Rebecca Mishibu. Take two sand at the door. As in, throw a arm you. Arajaro, Doja, Mayma, Aria, Puduze, Lu, Net, a pay, quite chamu, Loma, Mishibu. Aradu, the Namugo, no, did that for it. No, you 2 hours. No, did that. Throw on the ma, Puduze bare, Aria bare. Lu bare, net bare, Bima bare, being a pebble bare. I just do a naughty that. How be now? Sanjiba, a good yoni and I message a boab of one yonida. I be met. What are to I young don't be. I don't want you pidoabi. After Lame, the out of you. Yes, Amina. Yes, Amina. Thank you, Amina. Hotel. She thought they walk with another name. As the Gilly, Dima, 10 down laying us when Mida necessary. Mida necessary. Legally. Necessary. Obino, not a lame, a lameless or such as in lame. Yes, Amina, does a Shiama she did throw along, being Kenya Bazi, Kojama, Sechana Yabazi, Wago, Chanta, Katana Yabazi. Down Yamashide, now Yamashide, Yamashide. Below she down on Yamashide, not on Yamashide, not Yamashide, Yamashide. Throw along, being Kenya Bazi, Kojama, Sechana Yabazi, Wago, Chanta, Katana Yabazi. Hobby now, as we throw along the baby, you got legal yard. Yes, Naga, lays a lie. Hobby now, lays and legal ship. Sandy, there should be a dish at the Wavia. Pidari of Bopuama bo. Bokumoko Chabane. They are not Jama Jabazi, paying up a bar, Elurum Lonevia. There's no Jama Jabazi, Chimaba, and Miyabu. Luria Jenya from a shallow dead now, Malone Nevia, Pusican and Lena, Hobby now, as a midda, but the annoyed Piduabi. Yes, I mean a teba, the say, don't say Lizette, Mars. Hobby now, Mars so we may, alamle, yes, Seminama, that Liza, Liza Lame. Seminama, Lego, Seminas or Liza. Hobby now, Pomjibo, Timawa. Lisa, near Pinabi. Obino, Sanjiba, Pama,
ခက်တဲ့ကိစ္စတော့မဟုတ်ဘူးအခုအနောဒေတာပြီးသွားပြီဆိုရင်တော့ထပ်လာမယ်ဩဒေတာပုဂ္ဂိုလ်ခွဲခြားလိုက်တယ်ဒီတရားအလုံးထက်မှာအသက်ရှူသူထက်မှာပြီးတော့ထင်ရှားရှူသူထက်မှာပုဂ္ဂိုလ်ထက်မှာအရဘောရှိသူထက်မှာတစ်ခါထပ်ခွဲလိုက်တယ်အဲ့ဒါကြောင့်သူကဩဒေတာတဲ့တရားကိုခွဲပြီးမေတ္တာပို့တာတဲ့ဩဒေတာဩဒေတာပထမဆုံးလာတာကအမျိုးသမီးပြီးတော့အမျိုးသားပြီးတော့သုံးအရိယာလေးပုထုဇဉ်ငါးနဲ့ပြမ6လူခွန်အပယ်ရှားမယ်နော်မှတ်ထားပါအခုရေးလေးရေးပြပါလေနော်ရေးပြတာတော့လှဆိုတော့လေတော့ဒါမှအတန်ထွက်နေပါတယ်လေအမျိုးသမီးများအားလုံးပါမယ်နော်အမျိုးသမီးအားလုံးလို့ပြောပြီးဆိုရင်ပြမတော့မပါဘူးပေါ့နော်ပြမမှာအမျိုးသမီးမရှိဘူးအပယ်ဘုံရဲ့လူရဲ့နတ်ရဲ့အကုန်ပါတယ်ဟုတ်ပြီနော်မြို့သားအားလုံးအရိယာအားလုံးပုရုဇဉ်အားလုံးနိုင်ပြမအားလုံးလူအားလုံးအပယ်ဘုံသားအားလုံးတခုစမ်းကြည့်မယ်အမျိုးသမီးအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေရိုးရိုးနဲ့သွားဟုတ်ပြီနော်ရိုးရိုးနဲ့၄ချက်စီသွားနောက်ထပ်အရက်မျက်နှာနဲ့လာမယ်တစ်ခုပြည့်ပြည့်ဝပူပြမယ်နော်အမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအရှိရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေတောင်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေမြောက်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေရှေ့တောင်တောင်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်တောင်တော်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်မြောက်တော်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေရှေ့မြောက်တော်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအထက်ရရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအောက်အရာရှိအမျိုးသမီးများအားလုံးဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအားလုံး44ခါဟုတ်ပြီနော်အကျဉ်းနေတဲ့ကြည့်မယ်ဆို17ကျိန်ရိုးရိုးကတစ်ကျိန်ရက်ဆက်မျက်နှာက7ကျိန်ဟုတ်ပြီနော်တစ်ကျိန်မှာ4ဆိုတော့44ကျိန်ရှိတယ်အထက်ရက်မှာအမျိုးသမီးရှိတာပေါ့အလေးနဲ့ပြန်နေဘယ်လိုလုပ်မလဲခေါင်းပေါ်မှာတန်းမာရှိရင်ဘယ်လိုလုပ်မလဲအခုဆိုဦးဇင်းတို့ပုံမှန်ဒီမဲ့ကျောင်းရဲ့အမိုးမှာပြီးတော့အမရှိမယ်ပြီးတော့ပြီးအဆောင်ရှိမှာပေါ့နော်အိမ်မြောင်ရှိမယ်အမျိုးမျိုးအမရှိတယ်အဲကြောင့်တရိတ်ဆန်ထဲမှာလည်းပါတယ်ဟုတ်ပြီနော်လေ့ကျင့်ပါဒါပေမဲ့အခုဆိုပြတာနဲ့မြဲတယ်တကယ်928ကိုပေါ့နော်အောင်နဲ့ဆက်ပြီးပို့မယ်ဆိုရင်928အပြည့်ဆိုရင်3နာရီလောက်ကြာတယ်3နာရီလောက်စမ်းကြည့်ဟုတ်ပြီနော်မြို့သားများအားလုံးအရိယာအားလုံးပုရုဇဉ်အားလုံးနတ်မြမအားလုံးလူအားလုံးအပယ်ဘုံသားအားလုံးဒါကြတော့ခုနကသရဝါတွေအသက်ရှူသူတွေပေါင်းမထားဘူးခွဲထုတ်လိုက်ဒါကြောင့်သူကဩဒေတာမေတ္တာတဲ့ပမာလည်းအမေပမာလည်းအဖေအမေကအမျိုးသမီးမှာပါလေအဖေကအမျိုးသားထဲမှာပါလေကိုဖေကအရိယာဆိုရင်အရိယာထဲမှာပါမှာပေါ့ပုရုဇဉ်မှာပါမှာပေါ့ကိုဖေကလူထဲမှာပါမှာပေါ့ကိုဖေကတည်ပြီးတော့နတ်ဖြစ်နတ်ထဲမှာပါမယ်ပြမဖြစ်ပြမထဲမှာပါမယ်အပယ်ကျအပယ်ထဲမှာပါမယ်အဲ့လိုတိတန်ခွဲမနေတော့ဒါဆိုရှင်များတရားတို့မိဘတွေကိုတိတန်မြတ်တယ်ပို့လို့မရအောင်ရှားတာပေါ့အမေအဖေခွဲထုတ်လိုက်တာလေ
ဒီအမျိုးသမီးများကြီးတဲ့ကမှတယောက်ထက်ကိုခွဲထုတ်လိုက်တယ်အမျိုးသားများတဲ့မှာတယောက်ထက်ကိုခွဲထုတ်လိုက်တယ်ဒီတိုင်းပဲဆရာတွေပို့လို့ရတာပေါ့ဦးဇင်းတို့လည်းပို့တာပဲလေဦးဇင်းတို့အမေမရှိဘူးအဖေပဲရှိတော့တယ်ဒါပေမဲ့ပေါင်းပို့ပေးတယ်ဆရာတွေကျေးဇူးရှိတဲ့ပုံကိုယ်လေးပေါ့နော်ပထမဆုံးကိုယ့်ကိုမေတ္တာပို့ရတယ်ကျွန်တော်ဒီဘေးရန်ကင်းပါလို့ကိုကြမ်းမဆက်ချမ်းသာပါလို့ဘဝကိုချမ်းသာစွာဖြတ်သန်းပါလို့ကိုယ့်ကိုအရင်ပို့ရတယ်ကိုယ့်ကိုအရင်မပို့ရင်ဘလို့မှမေတ္တာပို့လို့မရအောင်ကိုယ့်ကိုအထက်ထပ်ပို့စိတ်တွေအေးပြီးတော့လေခန္ဓာကိုယ်ငြိမ်ပြီးတော့နှွေးလာပြီးဆိုမှဘေးကိုထိုးရတယ်စမ်းကြည့်ပါနော်အဲ့ဒါ928မေတ္တာပဲဗျာပို့ဖို့လောက်ပါဗျာအဲ့လိုမေတ္တာပို့ဖို့ထားရင်ပေါ့နော်ထူးဆန်းတဲ့အတွေ့အလေးတခုတိုးလာလိမ့်မယ်ဘယ်သူ့ကိုမြင်ဗျာငါမေတ္တာပို့ဖို့တဲ့လူဆိုတာဘလို့လို့သိရတယ်အဲ့မဲ့ကိုကခွဲခြားပြီးတော့မေတ္တာပို့ရင်တွေ့တဲ့လူတိုင်းကိုကမကြင်မနှံ့ဖြစ်တတ်တယ်တကယ်ကတွေ့တဲ့လူတိုင်းမကြင်မနှံ့ဖြစ်စရာမလိုလေမေတ္တာပို့ဖို့သူလေငါမေတ္တာပို့ဖို့တဲ့သူပဲငါဘာလို့မောင်းမှာလဲမေတ္တာပို့တော့မမြင်လို့မေတ္တာပို့နိုင်ပေမဲ့အခုတွေ့ပြီလေတွေ့ရင်ပို့မေတ္တာမို့ထားမေတ္တာနော်အဲ့ဒါ928မေတ္တာတဲ့စံကြည့်ပါ4ချက်နော်မမေ့နဲ့နော်ခုနပုဂ္ဂိုလ်12ယောက်အနောဒိတာက9ယောက်ဩဒိတာက9ယောက်အဲ့12ယောက်မှတ်ထားဗျနော်ဒီမှာ9ယောက်ဟုတ်ပြီနော်ပြီးတော့အနောဒိတာက9ယောက်စုစုပေါင်း12ယောက်အဲ့ဒီ12ယောက်ကိုနောက်ထပ်ကရုဏာလာမယ်မုဒိတာလာမယ်ဥပ္ပခါလာအောင်မယ်နော်မမေ့နဲ့နော်ဒါကဦးဇင်းတို့ပွားမေတ္တာပေါ့နော်မေတ္တာ4ချက်ပါဖို့ပါမယ်4ချက်ပြည့်မှ920ချက်ရှိမှာအဲ့ဒါမေတ္တာတစ်ခါပို့ရင်4ချက်ပါတယ်တယောက်ပို့ရင်လည်း4ချက်ပါတယ်ဘသူ့ပို့ဖို့ချစ်တဲ့သူတယောက်ကိုတိတန့်ရွေးပို့လိုက်ရတယ်မေတယောက်ဘေးရန်ကင်းပါစေကိုကျမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေဒီလောက်နဲ့မရဘူးထပ်ပို့စိတ်ထဲမှာကျေနပ်လောက်တဲ့ထိပို့ပြီကိုကစိတ်ကျေနပ်ပြီးတော့မေတ္တာပို့နေလေသူလည်းပဲစိတ်ချမ်းသာနေတတ်တယ်စမ်းကြည့်ပါမေတ္တာထူးဆန်းတယ်ဘယ်နဲ့ဗျာစိတ်ပူဓာတောင်မှဟိုဘက်မှာစိုက်ပြသေးရင်စိတ်အေးနဲ့မေတ္တာပို့တာစိုက်မပြနိုင်စရာအကြောင်းမရှိဘူးလေဗျာအဲကြောင့်ဝေးမှရှိတဲ့ပုဂ္ဂိုလ်တရားမေတ္တာပို့လို့စွမ်းပါမလားလို့ချော့မေးတယ်စွမ်းလုံးခက်ပါခက်ကိုခက်နေသေးတယ်မြတ်စွာဘုရားဆိုရင်တော့မေတ္တာရမှာတော့ဒါစံပေါ့နော်ဘုရားရှင်ဝိသလီကိုကြွားတဲ့ချိန်မှာပေါ့နော်ရှန္ဒနာပါသွားဝိသလီကလည်းမြတ်စွာဘုရားပရမတ်တစ်ခေါက်ကြွကြတဲ့ကသူတို့စီမှာတော်တော်လေးပြောင်းလဲသွားတယ်ရတနာတုတ်လေအဲ့ဒီတုတ်ရိုးလိုက်တဲ့အချင်းတွေကြောင့်ကြည်ညိုပြီးတော့လေကိုယ်ွယ်ကြတာအမတ်တွေဘယင်းတွေမင်းကြီးမင်းသားတွေကိုယ်ွယ်ကြတယ်အဲ့ဒီမှာဂန်းလက်တယောက်ပါတယ်စေဦးစီးချုပ်တယ်ဖရာတရားသံဃာရဲ့နာတော့မကိုယ်ွယ်ဘူးဒါပေမဲ့ဘယ်တော့ပဲစေဦးစီးချုပ်ပြောလေအပေါ်ကပြောတဲ့အမေကိုသူလွန်ဆန်တော့မရဘူးသူတို့စာပေမှာပေါ့နော်ဒီမိုကရေစီနဲ့အုပ်ချုပ်တဲ့နိုင်ငံထဲမှာထိတ်ဆုံးကဝေသာလေးပါတယ်သူကပြည်သူခေါင်းဆောင်ဖြစ်တဲ့အခုခေတ်စကားပြောစံသမ္မတပေါ့နော်သမ္မတအောက်မှာစေဦးချုပ်ရှိကိုရှိရတယ်သူကစစ်တက်တယ်ဆိုတာသမ္မတအမိတ်မပါဘူးတိုက်လို့မှမရပါနဲ့သူ့စိတ်ထင်ရရှောက်တိုက်နေမယ်ဆိုရင်ဘာထူးမှလဲအဲ့ဒါကြောင့်စေဦးချုပ်ကသမ္မတရဲ့အောက်မှာအဲ့ခေတ်ကတော့ဘယင်ပေါ့နော်ဘယင်စစ်နဲ့ဘယင်အောက်မှာအဲ့ဆိုတော့ဘယင်ကထုတ်တဲ့အမိတ်ကိုသူနာခံရတာဘယ်လိုထုတ်လဲဆိုတော့ငါတို့စီကိုဖျားကြွမယ်တဲ့တရားမကြံကြိုးရမယ်တရားမကြံကြိုးတကယ်လို့မအားဘူးဆိုရင်ဆင်ချင်းနဲ့မကြိုခဲ့ရင်တန်ဝင်50တရားမကြံကြိုးလို့ဆိုစဉ်းစားကြည့်စေဦးစီကြိုးလည်းပါတယ်မကြိုခြင်းဘူးပိကက်ကက်ကြီးဒါမကြိုလို့လည်းမရဘူးလေခေါင်းဆောင်စစ်သားတွေရဲ့ခေါင်းဆောင်ဖြစ်တဲ့စေဦးစီကြိုးကိုယ်တိုင်ကဘာသာရေးမကန်ဆိုင်မဲ့နဲ့ကိုကလုံးနေမယ်ဆိုနောက်လူဘယ်လိုဖြစ်သွားမှာလဲထန်တက်မယ်ဆိုတော့သွားကြိုးရတယ်အဲ့ဒီစေဦးစီကြိုးကလည်းပဲရှာနန္ဒာရဲ့တကယ်ချင်းဖြစ်တယ်ဘုရားလာတော့ကြိုးနေတာဟုတ်ရှာနန္ဒာတိတ်သဘောကျတာပဲ
ငါတငယ်ချင်းငါတို့လာတာကိုသိလို့တဲ့တူတယ်လာချိုးနေတာအဲ့ဒါနဲ့ဟဲ့တငယ်ချင်းမင်းလာကြွတာငါကျင်းတတ်တယ်ကွာအဲ့စစ်တက်တဲ့လူကလည်းတော်တော်ခက်တယ်ဗျလေတန်ကခတ်မှာပဲဖုံးယူမှမသိပုံမရဘူးတငယ်ချင်းပဲလေငါကြွချင်လို့ကြွတာမဟုတ်ဘူးတဲ့အမေရတာလာကြွတာဆိုပဲအတော်ခက်တဲ့လူနည်းနည်းလေးဟန်ဆောင်စကားပြောလိုက်လို့ဆိုရင်ဆင်ပြေသားဟန်ကိုမဆောင်နိုင်ဘူးသူကလူချမ်းလေရိုက်မယ်နှက်မယ်တတ်မယ်ဖြတ်မယ်ဆိုတဲ့လူတွေဆိုတော့လေဟန်မဆောင်ဘူးအဲ့ဒါနဲ့ကျန်နာလေစိတ်မကောင်းကျန်နာသောတာပန်ရှိသေးတယ်ဗျဒေါသမပယ်သေးဘူးမေတ္တာပြေဝရှိတဲ့ပုဂ္ဂိုလ်ကလေရဟန္တာနာခံမရှိတယ်ဒေါသပယ်ထားတော့ဒေါသမပယ်တဲ့ပုဂ္ဂိုလ်ကဒေါသပယ်နေအောင်ကြိုးစားရတာဟိုပုဂ္ဂိုလ်တွေကဒေါသမရှိတော့အနာဂတ်ပုဂ္ဂိုလ်ကလေလူဘဝနဲ့နေဇံမရပဲဘလို့ပဲနေသိရင်ဇံရကိုရတယ်ဒေါသမရှိလို့အဲကြောင့်ဇံရဲ့အာသာချက်ကဒေါသပင်ရပြီမေရဲ့အာသာချက်ကလောဘပင်ရပြီဒါပဲမေကမောဟမပယ်ဘူးလေလောဘရင်ပယ်တာလေဟုတ်ပြီနော်အဲ့ဒါနဲ့ဗျာစိတ်ထဲမှာလေသိမကြိုက်ဘူးပေါ့နော်ကျန်တာမပြောဘူးဖះတော့ပြောတယ်ရှင်ဗျာဒီလိုတကယ်ချင်းနဲ့တွေ့တော့လေဝမ္မတတာနဲ့သူနှုတ်ဆက်မိတာသူကပြောတယ်ဗျာကြိုချင်လို့ကြိုတာမဟုတ်ဘူးပိုက်ဆံပေးလို့ပိုက်ဆံပေးရမှာဆိုလို့ကြိုတယ်ဆိုတော့စိတ်မကောင်းဗျာတကယ်လို့သာစစ်ဦးစီးချုပ်တယောက်နေနဲ့ဖះတရားတန်ခါရနာသုံးပါးသာကိုယ်ကွယ်ခက်မဆိုရင်စစ်တိုင်းအလုံးပြောင်းလို့တော့မှာဖះအဲ့ဒါကြောင့်ရှင်မြတ်ဘာလို့ကောင်းမလဲတခုကြံပေးပါလားဆိုတော့အိုးအာနန္ဒာရဲ့ခက်တာမှန်လို့မင်းမပူနဲ့အဲ့ဒီလူလာစီရမယ်ဖះဘာမှမလုပ်ဘူးအခုမလုပ်ဘူးတဲ့ပို့တာမြစ်တာပို့လို့ရတာပြောပြတာပါရှင်မြတ်ရဲ့ဒီထဲမှာမပါဘူးလို့အဲ့လိုသွားမလုပ်နဲ့နော်တယောက်စီကိုလည်းပို့လို့ရပါတယ်အမေတယောက်ထက်ပို့လို့ရတယ်အဖေတယောက်ထက်ပို့လို့ရတယ်ဒါပေမဲ့ဇံရမှာတော့မဟုတ်ဘူးနော်ဘာဖြစ်လို့သူကတိမာတန်ပေးတာဖြစ်မှာချစ်သူမုန်းသူမချစ်မမုန်းသူရန်သူအလုံးတသားတဲ့ဖြစ်မှာဆိုအခုတယောက်ထက်ကိုပို့ရတာဟုတ်ချစ်တဲ့သူတယောက်ထက်ပို့တယ်ဆိုတော့မုန်းသူမပါဘူးမချစ်မမုန်းသူမပါဘူးရန်သူမပါဘူးဆိုတော့တသားတဲ့မဖြစ်သေးဘူးဒါပေမဲ့ပို့လို့မရဘူးလေရတယ်ဇန်တာမရတာနော်မတူးနော်ဇန်တာမရတာဒါပေမဲ့မေတ္တာတော့စွမ်းနေဗျာအောစရာပဲဒါကြောင့်ထားမေတ္တာနဲ့ပွားမေတ္တာပြောပြီးသားပွားတာကဇန်ရဖို့ပဲဟိုထားပြီးသားမေတ္တာနှပ်ပို့ပေးတာဗျာအဲ့ဒီစေဥစိချုပ်လေးပြောတော့ကတတရာပဲပြောခဲ့တာဟာနောင်ရရတယ်ပြီးတော့လေဖះကိုတွေးချင်တာတဲ့ဘာနဲ့ဥပမာပေးလဲဆိုတော့နှုတ်အရင်စာနေတဲ့နွားသားလေးဟာသူ့ရဲ့အမေကိုရှာသလိုပဲတဲ့မေတ္တာအရင်စာနေတဲ့စေဥစိချုပ်ကဖះကိုရှာတယ်တဲ့ရှာစေချင်လိုက်တာအဲ့ဒါနဲ့သွားရှာတွေ့ရောတောင်းမှန်တာရှင်မြတ်ပြောမှားသွားတာဒါတော့မှန်ပါတယ်ဒေါသရှိရင်ပြောမိတယ်အဲကြောင့်ဘယ်ကိစ္စဖြစ်ဖြစ်ပေါ့ပြောတဲ့ခါမှာဒေါသပါတဲ့လေးသန်းနဲ့မပြောဘူးရည်ကြည့်တယ်တချို့ကပြောတဲ့ထဲမှာကိုဒေါသတန်ပါနေတာဒေါသမပါဘူးဆိုတော့မှမုဒုမနုညံ့ဘူးအဖျားပြောပြီးသားမုဒုဆိုပြောတာရောလေးသန်းကိုမမပြောရဘူးအခုစတင်နေလို့လေဦးဇင်းတို့ကတော့မမပြောတာမဟုတ်ပါဘူးဘယ်နဲ့ပြန်စတင်တာပဲဒါပေမဲ့သင်ခန်းစာပြအောင်တင်တာမဟုတ်လို့စကားတော့မချိုးပါဗျာပြီးတော့တိုင်းသားဖြစ်နေတော့ပိုဆိုသေးစကားမချိုးတဲ့ကြားထဲမှာစကားမပြီးတဲ့ကြားမှာမချိုးတော့နောက်ထောင်ခက်ကောင်းခက်နေမှာပေါ့နော်အော်ဒီစကားထဲမှာမေတ္တာပါပါတယ်အဲ့ဒီစကားထဲမှာသစ္စာလည်းပါပါတယ်နော်ပြီးတော့အဲ့ဒီစကားထဲမှာလေရှင်များအများပေါ့တကယ်ပြောတာပါနော်မုဒုနုညံ့ရမယ်တချို့လေစကားပြောတာကြီးဘလို့မှန်းကိုမသိဘူးနားထဲကိုအတန်ထဲတာလားတန်ကြောင်ထိုးထက်တာလားလို့မရတော့အဲကြောင့်ဒီတော့ဘယ်သူမှထိခိုက်တာမဟုတ်ပါဘူးမှန်ပါတယ်ဘဝတော့မထိခိုက်ပေမဲ့စကားတွေတော့ထိခိုက်တယ်လေနားတွေထိခိုက်တယ်လေအဲကြောင့်ဖះရှင်းနေဗျာမုဒုတဲ့နော်ဒါကမေတ္တာနဲ့ပတ်သက်ပြီးခုနဥပမာပြပြတာက
တရားတဲ့ကိုပို့လို့မရဘူးလားဆိုရပါတယ်ဒါပေမဲ့ဇံရဖို့မဖြစ်နိုင်ပါဘူးဇံရခြင်း၄ရာစလုံးကတသားတည်းဖြစ်ရမယ်ချစ်သူမုန်းသူမချစ်မမုန်းသူမချစ်မမုန်းသူကိုမသိတဲ့သူပြောတာမသိတဲ့ပုဂ္ဂိုလ်ဘလို့တော့ချင်ပါလဲဘလို့တော့မုန်းပါလဲဟုတ်ပြီနော်ရန်သူဒီ၄ယောက်တသားတည်းဖြစ်သွားမယ် together as one အားလုံးဒီတစ်ခုတည်းဖြစ်သွားမယ်ဆိုရင်ဘာဖြစ်မလဲမေတ္တာကဇံပြည့်အောင်မြင်သွားပြီပထမဇံဒုတိယဇံတတိယဇံဒါကတော့စတုကနိနဲ့ပေါ့နော်ပိစကနိနဲ့ဇံပထမဇံဒုတိယဇံတတိယဇံစတုဒ္ဓဇံဆိုပြီးတော့ဇံ၄မျိုးရမယ်ဒီနည်းနဲ့သွားဟုတ်ပြီနော်နောက်ထပ်လာမယ်ကရုဏာကရုဏာရဲ့သဘာဝကမေတ္တာနဲ့မတူဘူးမေတ္တာဆိုတာအနေအမြင့်မရှိဘူးစင်ချမ်းသာမရွေးဘူးအဆင်ပြေမပြေသူမသိဘူးယောက်ျားဖြစ်မယ်မိန်းမဖြစ်မယ်အရိယာဖြစ်မယ်ပုရုဇဉ်ဖြစ်မယ်နတ်ပြည်မှာဖြစ်မယ်လူဖြစ်မယ်အပေဘုံသားဖြစ်မယ်သို့မဟုတ်သက်ရှိတော်ဝါဖြစ်မယ်သို့မဟုတ်ဒီအသက်ရှူတဲ့တော်ဝါဖြစ်မယ်စသည်ဖြစ်ပေါ့နော်ဘယ်သူဖြစ်ဖြစ်ချစ်သူမုန်းသူမရှိသလိုအနေအမြင့်မရှိဘူးမေတ္တာမှာဟောကရုဏာကြလိုက်လို့မဟုတ်ဘူးဗျကရုဏာရဲ့သဘာဝကအဆင်မပြေတာအလုံးနေသူအလုံးမြင့်သူမပါဘူးနေတဲ့ပုဂ္ဂိုလ်ဆိုတာကပစ္စည်းဥစ္စာမြင့်မှပစ္စည်းဥစ္စာမြင့်နေလို့မနေဘူးမထင်နဲ့စိတ်ဓာတ်နေတာလည်းရှိတယ်စိတ်ဓာတ်မြင့်မားတာတော့မှစကားပြောတာနေတာရှိတယ်မတူအဲ့ကြောင့်နေသူအလုံးအဲ့လိုမှတ်ပေါ့နော်ကရုဏာလို့ပြောရင်တော့လူရတော့ဒုက္ခိတသရောပညာလို့ဘာသာပြန်တာ哦ဒုက္ခိတသရောပညာဒါကြောင့်သရောပဲရိုးရိုးပဲဒုက္ခိတမှမပါဘူးသရောအဲ့အလုံးသရောလို့ပြောတာဒီမှာကျတော့ဒုက္ခိတလို့ပြောလိုက်တာ ਨੇ ဥစဉ်မေးဘူးတယ်သင်္นานသားတွေဒုက္ခိတဆိုဘာပြောရလဲဂျိုတာတွေကန်းတာတွေစွမ်းအနာမကြတွေချမ်းဖန်ဗျာဒါလူတွေပြောတဲ့ decibel percent လေဘုရားပြောတဲ့စကားမဟုတ်ဘူးဒုက္ခိတကိုဘာသာပြန်တဲ့အခါမှာဒုက္ခရဲ့ပြီးတော့ဣဒရဲ့စကားနှစ်ခုရှိတယ်ဒုက္ခကိုစလို့လူနားလည်းအောင်ပြောတာရှိတယ်လူနားလည်းဘာသာတခါကျစဉ်းစားကြည့်ကိုပြောလိုက်တာလည်းမြန်ပြောလိုက်တာနားလည်းလွတ်အောင်ပြောတာဒုက္ခကိုအစင်မပြေသူလို့ဘာသာပြန်လိုက်အစင်မပြေသူသို့မဟုတ်လိုအပ်နေသူသို့မဟုတ်စိတ်ဆင်းရဲသူဣဒကရှိနေတာဖြစ်နေတာဟုတ်ပြီနော်ဒုက္ခဆိုတာအစင်မပြေတာလိုအပ်တာဆင်းရဲတာဣဒနဲ့ပေါင်းလိုက်တော့အစင်မပြေသူဒီသူအလုံးဟာဣဒနဲ့ဆိုင်တယ်အစင်မပြေတာကဒုက္ခလိုအပ်တာကဒုက္ခစိတ်ဆင်းရဲတာကဒုက္ခဣဒကသူဒါကြောင့်မို့အစင်မပြေသူလိုအပ်နေသူစိတ်ဆင်းရဲသူဟုတ်ပြီနော်အစင်မပြေသူဆိုပါစို့လောတကဒေတာဘယ်လောက်အောင်းစေကောင်းရမ်းတာပဲလေလောစကအဲ့ဒါရမ်းတာပဲဆုံးခံလို့စင်မပြေဘူးစားစရာမရှိဘူးစားစရာရှားတယ်ဝိုးစရာမရှိနေစရာမရှိအပေါင်းအသင်းမရှိအပေါင်းအသင်းမရှိသူမရှိတာပါရှိတယ်ဆိုတာဒုက္ခပဲရှိကောင်းတာဘာမှမရှိဘူးအဲ့ဆိုရင်အစင်မပြေဘူးလေလိုအပ်နေတယ်လေအဲ့ဒါပါလေဒုက္ခိတပဲအဲ့ဒါကြောင့်ကရုဏာဘွားတဲ့ထဲမှာ12ယောက်စလုံးပါတယ်အဲ့ဒီ12ယောက်ပြန်ရေးပြအောင်လို့ဖြစ်နေပြီအရိယပါတာပေါ့ဟိုလူတွေကထင်တာပေါ့နော်အရိယဆိုရင်မေတ္တာမပို့ရတော့ဘူးကရုဏာမထားတော့ထင်တာအဲ့ဆိုမလိုရတော့ဘူးလားပြည့်စုံလို့လူတာမဟုတ်ဘူးလေလိုအပ်နေလို့လူတာရပေါ့အဲ့ဒါခက်တယ်ဗျလူတွေမြင်တဲ့အမြင်နဲ့ဖျားဟောတဲ့စကားလုံးဝဆန့်ကျင်ပဲဖြစ်နေတယ်ဟုတ်ပြီ12ယောက်ရေးထားမှာပါမြင်လောက်ပါနော်တစ်တော်နဲ့အသက်ရှူသူတော့အဒဘောနောက်ဆုံးတော့ထင်ရှားရှိတယ်
ထင်ရှားတာရှိတယ်မထင်ရှားတာရှိတယ်ရေးတာနဲ့မြင်လားဒီတော့မြင်ပါနော်ထင်ရှားတယ်ဆိုတာကြော်ကြားတာပြောတာမဟုတ်ဘူးနော်ခန္ဓာကိုထင်ရှားမြင်တာပြောတာပြီးတော့လေးပုဂ္ဂိုလ်ဆိုတာအစာစားတဲ့ပုဂ္ဂိုလ်ပြောတာအစာစားသူပုဂ္ဂိုလ်လို့ခေါ်တယ်ပြီးတော့ငါအတဘောရှိတယ်အတဘောမရှိသူရှိလို့အရဘောဆိုအတဘောမရှိဘူးပြီးတော့ရှောင်းမျိုးသမီးခေါ်မျိုးသားရှေအရိယာကိုပုထုဇဉ်30နဲ့ပြမပြီးတော့17လူ12အပယ်ပေါ်တာအဲ့ဒီ12ရောက်ပဲမေတ္တာနဲ့ဒီ12ရောက်ပဲကရုဏာနဲ့ဒီ12ရောက်ပဲဒါပေမဲ့မတူတဲ့ချက်ကမေတ္တာကြတော့ရောထွေးနေတာပြေးမပြေးသူတော့မဟုတ်ဘူးဘေးကင်းစေဖို့အဲ့ဒါကြောင့်ဘေးမတွေးခင်ပိုးတာကိုမေတ္တာလို့ခေါ်တယ်ဘေးတွေးတဲ့ခါမှဘေးပြောက်စေခြင်းတာအန္တရာယ်ကင်းစေခြင်းတာကကရုဏာရှင်းပြမယ်နော်ခဏလေးပြောရင်လက်ထိုးတော့မှာဆိုတော့အခုဒုက္ခိတသရဝါလိုအပ်ချက်ရှိသူရှိလားအရိယပါမလဲဘူးလားအရိယဆိုတာဘာဉာဏ်ရမပြည့်စုံတာမရှိဘူးကံရမပြည့်စုံတာရှိတယ်ဉာဏ်ရဥစ္စာတော့ဘာမှတနာစရာမရှိဘူးကိုယ်သာတနာလိုက်အောင်မယ်ဒါပေမဲ့ကံရမပြည့်စုံဘူးလေလိုအပ်တယ်လေလောကလေးသားဘယ်လိုလုပ်မလဲဉာဏ်ရဆိုရဟန္တာလေပြီးတော့ခန္ဓာလည်းကြည့်လိုက်အောင်သင်္ကန်းဝတ်ထားတာလေသင်္ကန်းဝတ်တဲ့ဘုံကြည့်တာမဟုတ်ဘူးဘုံကြည့်ခြင်းလို့ဘိုးလာတာမဟုတ်ဘူးဗျဒါကြဝိုင်းနဲ့မွဲတာရှိတယ်တော်တော်ကိုခက်တယ်ဗျကံရဲ့သဘာဝပေါ့နော်အဲကြောင့်ခုကံရဲ့လိုအပ်ချက်ရှိသူအလုံးကိုဒုက္ခိတလို့ဆိုတောင်းတယ်ကျန်အဲ့ဆက်ရအောင်ဆိုဘွားမှာဟုတ်ပြီနော်အဲ့ဆိုဒုက္ခိတသရောပညာဆိုတာသတ်မှတ်ထားတာပေါ့နော်နာမည်သတ်မှတ်ထားတာဘယ်လိုလဲသရောသက်ရှုသူသင်္ညာရှိသူပုဂ္ဂိုလ်အရဝရှိသူဒါပညာပဲအလုံးဒီရုပ်နဲ့နာမ်တွဲနေတာပေါ့နော်ခက်ကြည့်အောင်ရုဏပွားမဲ့ပုဂ္ဂိုလ်လည်းပဲမေတ္တာလိုပဲလေဗျာတပုံစံနဲ့ပဲဘာလို့ရမှာလဲဦးဇင်းတို့အပြည့်ကိုတောင်းပန်ရမယ်တူတူပဲနှစ်တရငုံနဲ့ငါးပါးသလားယူရမယ်တော့ဆင်ញတဲ့နေရာယူအဲကြောင့်ယူတဲ့နေရာမှာထိုင်လို့ရတယ်လို့ထိုင်ပေါ့နော်ဒါပေမဲ့တရားစခန်းတွေမှာကြတော့ယူတဲ့နေရာမှာထိုင်ရတယ်ယူပြီးတော့သွားထိုင်လို့မရဘူးတောရစောက်တည်တဲ့ပုဂ္ဂိုလ်ကြတော့ဟန်ကြလေဗျသူကတော့လူနဲ့ဝေးလေသူ့အတွက်ကောင်းလေကိုအဲကြောင့်တော့ဆင်ញတဲ့နေရာယူလေးသီလပြန်ဆင်ခြင်းဟုတ်ပြီနော်ရေးကြည့်တယ်ဗျကဲငါကရုဏာပွားမယ်ကရုဏာပွားမှာသူကပါဠိရပါပြီးတာဒုက္ခမုတ်ဆန်တုဒုက္ခမုတ်ဆန်တုစလုံးရှင်းလေးဗျာဒုက္ခမုတ်ဆန်တုဒုက္ခမှလွတ်ကြပါစေလွတ်ကြပါစေသူရိုးရှင်းလေးလေဘာဒုက္ခဆိုကိုမှမသိတာဒီမလေးကိုကမှာတော်အလုံးဒုက္ခမှလွတ်ကြပါစေအသက်ရှုသူအလုံးဒုက္ခမှလွတ်ကြပါစေထင်ရှားသူအလုံးဒုက္ခမှလွတ်ကြပါစေပုဂ္ဂိုလ်အလုံးဒုက္ခမှလွတ်ကြပါစေအတ္တဘောရှိသူအလုံးဒုက္ခမှလွတ်ကြပါစေအမျိုးသမီးအလုံးဒုက္ခမှလွတ်ကြပါစေစသည်ဖြင့်ပို့သွားတာဒါ12ခုရက်စမင်းနဲ့ထက်ကြည့်လိုက်ရက်စမင်းနဲ့ထက်ကြည့်ဒါဆိုရင်ဒီမှာတစ်ခုစီတယ်ဆိုပါတော့တစ်ခုမှာပုံမှန်တစ်ခုရှိတယ်7ခုထက်လိုက်အဲဆိုရင်ဘယ်လောက်ရှိလဲဆိုရင်7ခုရှိတယ်အဲဆိုရင်ဒီမှာကြည့်တရားကျော်နေပြီဟုတ်တယ်မလားကရုဏာကြတော့သူကရာကျော်ပဲရှိတယ်မေတ္တာတော့မများဘူးဟုတ်ပြီဦးဇင်းတို့အခုလိုမျိုးကရုဏာပွားတာမဟုတ်ဘူးကရုဏာထားမယ်ကြတော့မြင်ကြားနေရတာကိုချက်ချင်းတုတ်ပြန်ပြီးတော့ထားပေးတာပြောတာဟုတ်ပြီထားမယ်က
ရုဏာဒုက္ခမလို့ဆိုကိုကတော့ဒုက္ခမလို့ပြောပြီးမဲ့သမင်ငတ်တဲ့ဘိုးရှိတယ်သမင်ငတ်တယ်ပြီးတော့ဘဝစာမရှိဘဝစာမရှိနေစရာမရှိကြုံမယ်အဲ့ဒါသမင်ငတ်တဲ့ဘိုးကိုတွေ့ရင်သမင်စားရပါစေသို့မဟုတ်သမင်ငတ်တဲ့ဘေးမှာလွတ်မြောက်ပါစေဖြစ်မယ်သမင်ငတ်တဲ့ဒုက္ခမှာလွတ်မြောက်ပါစေသူ့လောက်ကလွတ်မြောက်စေခြင်းနဲ့ဆန္ဒပြောတာတော့ပေးတာပြောတာမဟုတ်ဘူးမတူးနော်ပေးရင်ဒါနပွားရင်ကရုဏာအဲ့တော့ပေးတာနဲ့ပွားတာမကွဲဘူးရန်သူတွေဥစဉ်အော်တယ်ဆိုပါစို့ဗျာဒီအကိုရမရဲ့ကျွန်တော်ထမင်းမစားတော့3ရက်လောက်ရှိပါပြီကျွန်တော်တနာလို့တနာတော့ပြီးပေးပါဘာညာကိုကပြောတယ်ကိုကပေးချင်တာ1000နဲ့ပေးချင်တာ1000နဲ့ဟုတ်ပြီနော်ဘာဖြစ်လို့ဒုက္ခကလောစေခြင်းလို့ပေးချင်တာဒုက္ခမှာလောစေခြင်းတာကကရုဏာပေးမှာကအလောဘစေတနာမတူဘူးနော်အခု1000နဲ့ပေးမယ်ရှာတယ်သူ့မှာ9000နဲ့1000နဲ့ရှိတယ်ထွက်လာတယ်ကထွက်သွားပြီမိဘမှာတလားတောင်းတာ哦အေးတနာကမလေးကွယ်ငါပိုက်ဆံမပေးလိုက်ရဘူးတနာလိုက်တာအဲ့ဒါတနာတာမဟုတ်တော့ဘူးကုတ်စဖြစ်သွားတာမလောက်လိုက်ရတဲ့ကုသိုလ်နဲ့ပတ်သက်ပြီးနောင်တရတာကိုကုတ်စခေါ်တယ်အဲ့လူတွေအဲ့ဒါကရုဏာလို့ပဲထင်တာတနာလိုက်တာအဲ့တနာတာမဟုတ်တော့ဘူးဟုတ်ပြီနော်တနာတာကသမင်ငတ်နေသမင်ငတ်တဲ့ဒုက္ခမှာလော့စေခြင်းတာအဲ့လော့စေခြင်းလိုက်တာဒီလောက်နဲ့မရဘူးသူ့ကြည့်တော့ပွားပြရတယ်ဒီဒုက္ခလောပါစေဒီဒုက္ခလောပါစေဒီဒုက္ခလောပါစေဩဇာမရှိရင်ဩဇာမရှိတဲ့ဒုက္ခမှာလောပါစေအဲ့ဩဇာရှိပါစေနေရာမရှိတဲ့ဒုက္ခမှာလောပါစေနေရာရှိပါစေဟုတ်ပြီဦးဇင်းနာဂိကြည့်အောင်နာဂိကိုမေတ္တာပွားမလားကရုဏာထားမလားစမ်းကြအောင်နာဂိလမ်းစရာဗျာလူတသိန်းရောသေးတယ်အားမကြဘူးဦးဇင်းဘုမနဲ့ဦးဇင်းတက်ပေါ့အရင်ကတော့သေးတာရှိကောင်းရှိမှာပေါ့နော်ဦးဇင်းတက်မှာအဲ့လိုသေးတာမကြဘူးအဲ့ချိန်ကနာဂိဖြစ်တဲ့ချိန်ကမလေးရှားရောက်နေချိန်မြန်မာပြည်ပြန်လာတယ်မကြသေးဘူးနာဂိဖြစ်တဲ့ချိန်ကမလေးရှားမှာသတင်းသမားအများကြီးပဲအဲ့ဒီမှာတိတရဏစင်တာဆိုရှိတယ်ဒီဟိုကပေါ့ဒီဒေါက်တာကိစရီဓမ္မနန္ဒဆိုတာသူထောင်းတဲ့အကြောင်းအဲ့အကြောင်းကိုဦးဇင်းတို့ပိတ်ခံတယ်ပိတ်ပြီးတော့ဒီဗမာနိုင်ငံအတွက်ပေါ့နော်လူကြတန်းကြဖို့သူတို့ကနေတော့စော်ပေးတယ်သတင်းသမားမေးတယ်ဆက်သွယ်ရလားဘလို့တော့သိမှာတော့ဟုတ်တယ်လေဆက်သွယ်မရဘူးဘလို့တော့ရမှာလေသတင်းမှာတွေးနေရတာကအဆင်းကလုံးဝမပြေဘူးအဲ့မှာမေးတယ်ဟုတ်ပြီနာဂိဖြစ်တယ်မြစ်တာပွားမလားကရုဏာပွားမလားမေးကြည့်ကိုအဲ့ဒါကိုဘေးရန်ကင်းပါစေတဲ့ဘေးနဲ့ဘေးရန်ကင်းမှာတော့ဘေးရန်မကင်းလို့ဘေးတွေးတာရောမြစ်တာဘေးရန်ကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေဟိုမှာဘလို့ဘဝချမ်းသာစွာဖြတ်သန်းမှာဘလို့တို့ကိုကျမ်းမှာစိတ်ချမ်းသာမှာတော့မဖြစ်နိုင်ဘူးအဲ့ဒါကြောင့်မြစ်တာပွားလို့မရဘူးဒါပေမဲ့လူရမှားတယ်ဗျာဘေးရန်ကင်းပါစေတဲ့ဘေးရန်ကင်းပါစေဆိုတော့ဘေးမတွေးခင်ကိုကျမ်းမှာပါဆိုတော့ကိုကျမ်းမှာနေတော့စိတ်ချမ်းသာပါဆိုရင်စိတ်မဆင်းရဲခင်ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေဆိုတာဆင်းရဲစွာဖြတ်သန်းမှုမကြုံခင်အဲ့ဒါမေတ္တာဟောအခုကရုဏာလာပြီမထားလို့မရတော့သူတမင်ကကြတွေးနေတယ်ဗျာတချို့လေးကားပေါ်နေတော့ပြချပေးတာသနာပါတယ်ဖွာဒီကြာတော့ကြာခဲ့ပါပြီဘယ်တော့မှမမေးနိုင်ဘူးလေဥပဒေနဲ့တွဲနေတာနာဂိဥပဒေဆိုတာလမ်းစီရတည်လိုက်တာနဲတာမဟုတ်အဲ့ဒီလိုတက်နဲ့တကူငါတို့ဒီလိုတောင်းစားမလေးမလို့ထင်းကိုထင်မှာမဟုတ်ဘူးဦးဇင်းတို့ဒီတရင်းကသွားတော့ဟာလေတယောက်ပါလာတယ်ဗျဦးဇင်းတို့ခီးသွားပြီဆိုရင်ကိုယ့်ရဲ့ကုသိုလ်လေးတွေကို sharing လုပ်တာတွေပြီးတော့ကိုယ့်ရဲ့ဘဝတွေ့ကြုံပေါ့နော်အမှန်တရားရှိတဲ့ဟာတွေကိုပြောခိုင်းနေရှိတယ်အဲ့ထက်မှဗျာအေယာဝတီတိုင်းကလူတယောက်ပဲဆိုပါတော့ပါလာသူ့လက်ရောက်တော့ဘယ်သူမှမထင်ဘူးလေ
သူဒီတွေ့ကြုံရှိတယ်ဆိုတာသူကရန်ကုန်သူကလွတ်သွားတယ်ရန်ကုန်မှာနေခဏပြန်ခဏပြန်ပြီးတော့လေအမေတွေအကိုတွေနဲ့တွေ့တာအဲ့ဒီတွေ့တာနောက်ဆုံးမှလို့သူမထင်ခဲ့ဘူးတဲ့ဖြစ်မဲ့ညာကံများလေးထူးဆန်းတာအောစရာပဲသူရန်ကုန်ပြန်လာတယ်သူရန်ကုန်ရောက်တယ်အကုန်ပါသွားလေပါတော့သူသွားကြည့်သေးတယ်တဲ့အားတဲ့ချိန်ထဲမှာသွားကြည့်တယ်ပြန်လာလေးမလားလို့လုံးမယ်ကြုံဘူးတာအောစရာပဲဟုတ်ပြီအခုကြည့်သူတို့တွေသမင်းငါကြတယ်အိုးစားမရှိဘူးနေစရာမရှိဘူးအဲ့ဒါကိုဦးဇင်းတော်ကလှူတာတန်းတာကဒါနတော့မတူဘူးနော်လှူတာတန်းတာဒါနမလို့နဲ့မတန်းနိုင်ဘူးအဝေးကနေတော့ဘာလို့မှလဲကရုဏာသမင်းငါတဲ့ဘေးမှာလိုကြပါစေအိုးစားမရှိတဲ့ဘေးမှာလိုကြပါစေနေရာမရှိတဲ့ဘေးမှာလိုကြပါစေဘေးတွေ့နေလို့ဘေးကလော့စေချင်တာစိတ်ဆင်းရဲနေလို့စိတ်ဆင်းရဲတာကလော့စေချင်တာကရုဏာလော့တာမလော့တာကိုလို့မဟုတ်ဘူးလော့စေချင်တဲ့စေတနာအပြည့်ဝရှိတာကကိုလို့ဟုတ်ပြီနော်အဲ့ဆိုရင်သမင်းငတ်တဲ့ပုဂ္ဂိုလ်ဒုက္ခမှာလော့စေချင်တယ်သမင်းငတ်တာလော့စေချင်တယ်ကျွေးလိုက်ရင်ဒါနလည်းဟုတ်တယ်ကရုဏာလည်းဟုတ်တယ်ဒါမှမြဲတဲ့ဒါနမလုံးနိုင်ဘူးဒါမြဲတဲ့ကရုဏာထားလို့ရတယ်ကရုဏာပွားမှာဘုရားကြည့်လိုက်ဒါမဲ့ကရုဏာပွားတာတော်တော်ရှားတယ်မေတ္တာပဲပွားကြတယ်ကရုဏာမပွားကြဘူးကြိုးစားကြည့်ပေါ့ပြီးတော့လာမယ်မုဒိတာဒီနေ့ကတော့အပ္ပညာ၄ပါးနဲ့ဆုံးသတ်မှာပဲမုဒိတာသူကြတော့ယထာလတ္တတမ္ပတိတောယထာလတ္တတမ္ပတိတောမာဝိကေသန္တုရထားတဲ့စိစိဩဇာများမှမရောပါစေနဲ့ပိုင်ဆိုင်မှုတစ်ချက်ရှိနှစ်ချက်ရှိတစ်ချက်လည်းပဲမရောပါနဲ့နှစ်ချက်လည်းမရောပါနဲ့ရထားတဲ့စိစိဩဇာတွေရှိတဲ့တိုင်းတည်ပါစေမုဒိတာဟုတ်ပြီနော်အဲ့ဆိုမုဒိတာဘာလို့လဲသုခိတကြောင်းပြန်လေဒုက္ခိတဆိုရင်ဒုက္ခိတနဲ့ဆက်ကြည့်မယ်သုခိတဒုက္ခဣတစိတ်ချမ်းသာတဲ့ပုဂ္ဂိုလ်တွေအဲ့စိတ်ချမ်းသာတာတွေမပြောက်ပါစေနဲ့ပစ္စည်းရတဲ့ပုဂ္ဂိုလ်အဲ့ပစ္စည်းတွေမပြောက်ပါစေနဲ့ပျော်ရွှင်တဲ့ပုဂ္ဂိုလ်ပျော်ရွှင်မှုမပြောက်ပါစေနဲ့အဲ့ဒါအတော်မုဒိတာပဲလူတွေကမုဒိတာလို့ပြောပြီးဆိုရင်ထီးပေါင်မှာကောင်းလိုက်တာကုသိုလ်မှာကောင်းလိုက်တာအဲ့ဒါတည်းမဟုတ်ဘူးပျော်ရွှင်တဲ့ပုဂ္ဂိုလ်ပျော်ရွှင်မှုမပြောက်စေချင်တာကျေနပ်နေတဲ့ပုဂ္ဂိုလ်ကျေနပ်မှုမပြောက်စေချင်တာစိတ်ချမ်းသာတဲ့ပုဂ္ဂိုလ်စိတ်ချမ်းသာမှုပြောက်စေချင်တာအဲ့ဒါယထာလတ္တတမ္ပတိတောမာဝိကေသန္တုပဲသူရထားတဲ့အရာအလုံးမပြောက်ပါစေနဲ့ရတာတရားနဲ့တရားမတူပစ္စည်းရတာရှိတယ်စိတ်ဓာတ်ရတာရှိတယ်လေတချို့ပြောနေတာဒီနေ့ဘာဖြစ်တယ်ညာဖြစ်တယ်ပြောနေအဲ့ပြောရှင်မှုလုံးဝမပြောက်ဆုံးပါစေနဲ့အဲ့ဒါမုဒိတာခေါ်တယ်ဟုတ်ပြီနော်မလီဒီနေ့မုဒိတာပွားတာမုဒိတာထားတာဒါထားတာကိုမနေ့ကမှတစ်ခါထပ်ပြောနေဖြစ်နေပြီအဲ့ဒါကြည့်ဆန္ဒဆိုတော့သူတို့အားလုံးရထားတဲ့စီစဉ်ဥစ္စာမှာမရောကြပါစေနဲ့အသက်ရှူသူအားလုံးထင်ရှားသူအားလုံးပုဂ္ဂိုလ်အားလုံးအတဘောရှိသူအားလုံးအမျိုးသမီးအားလုံးအဲ့လိုသွားလိုက်12ယောက်ဟုတ်ပြီနော်အရက်ဆေမနာလာမယ်အဲ့ဒါသူကတစ်ခုစီဆိုတော့ကရုဏာနဲ့မုဒိတာထူတူပါပဲအရေးအတွက်ပြောတာပေါ့ဟုတ်ပြီနော်ရမယ်နော်ဒါယထာလတ္တတမ္ပတိတောပြီးတော့အိုပက္ခလေအိုပက္ခသူကကမ္မတက္ကသရဝအားလုံးကကိုယ်ကံနဲ့ကိုယ်ပဲဝမ်းလည်းမနေဘူးဝမ်းလည်းမသားဘူးဘာဖြစ်လို့လဲဒါဝမ်းသာလားဒါဝမ်းနေတာဝမ်းနဲ့မဖြစ်အောင်ကရုဏာထားရတယ်ဝမ်းသာမှုမလုံခဲ့အောင်မုဒိတာပွားပြရတယ်အဲ့ဝမ်းနဲ့ဝမ်းသာမှုဆိုတာလူတွေရဲ့စိတ်ကိုလေကြောက်ကြရဖြစ်စေတတ်တယ်အဲ့ဒါကြောင့်ဘာဖြစ်လဲဥပ္ပခါဝမ်းလည်းမသားဘူးဝမ်းလည်းမနေဘူး
ဟုတ်ပြီနော်အဲ့ဆိုရင်တို့ဒီနေ့ပြီးမှပြင်ပါပါသူလည်းပဲ12ခုအရက် seminar နဲ့တော့ဟုတ်ပြီနော်ဒါကပွားအပနာထားအပနာစမ်းထားတာဟုတ်ပြီဦးဇင်းတို့မနေ့ခင်းကနေပြီးတော့ညအရက်ဝင်တဲ့ဒီမျက်စိအမြင်နဲ့မြင်တဲ့ထဲမှာသက်ရှိတော်တွေပါပါတယ်ဗျဟုတ်ပြီနော်သက်ရှိတော်တွေပါတယ်အမြင်နဲ့ပဲဦးဇင်းတို့ရင်ပြောကြည့်မယ်အိမ်ဘွားဆင်းလာပဲဖြစ်ဖြစ်အလုပ်သွားတာပဲဖြစ်ခဏမှမြင်မယ်မြင်ရတော့အလုံးပုံဝါတာနော်ထင်ထင်ရှားမမြင်ခင်မတင်ရှားခင်ဟုတ်ပြီနော်မြင်လိုက်တယ်မထင်ရှားသေးဘူးကိုသိတဲ့လူလားမသိတဲ့လူလားကိုမသိဘူးဒါပေမဲ့မျက်စိကမြင်လိုက်ပြီဟုတ်ပြီနော်မထင်ရှားခင်မြင်တာနဲ့မေတ္တာပွားဘယ်ရင်ကင်းပါစေကိုကြမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေဟုတ်ပြီနော်မြင်ရတာနဲ့ဘယ်သူဘဝဆိုလုံးနေနဲ့ယောက်ျားလားမိန်းမလားဘာလုံးနေသက်ရှိတော်လို့မြင်တာနဲ့ဘယ်ရင်ကင်းပါစေကိုကြမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေဟောဒီပြည့်နဲ့နီးလာပြီနီးလာတဲ့အခါမှာကိုနဲ့ဒန်းတို့ဆိုရင်မေတ္တာထားလို့ရနေတယ်ကိုအောင်လေးသူဆိုရင်အစင်မပြေသူဆိုရင်အစင်မပြေသူအစင်မပြေသူဆိုရင်ကရုဏာတနာလိုက်တော့ပြောခိုင်းတာမဟုတ်ဘူးနော်ပြေဆုံးပါစေအဖြစ်လို့မပြေဆုံးလို့စိတ်ဆင်းရဲနေစိတ်ချမ်းသာပါစေကိုဆင်းရဲနေကိုချမ်းသာပါစေအစင်မပြေပြီးတော့မူရိတာကိုရက်တာနေမယ်အဲ့ဆိုရင်ဟိုးကိုပြေဆုံးပါစေကိုပြေဆုံးပါစေဩနောက်ထပ်လာမယ်ဗျာတခါကျရင်ကိုကအဝေးကလှမ်းမြင်တဲ့အခါမှာမေတ္တာပွားနိုင်တယ်အနာရောက်တဲ့အခါမှာကရုဏာသမုတ်မုဒိတာပွားနိုင်ပြီမဲ့ဂျိုကြီးကြီးတာမျိုးတွေကံလာတိုက်တာမျိုးတွေဘူကံလန်းတွေရှိတတ်တယ်အဲ့ဒါပါလေဟိုဘက်ကသူကံနဲ့သူပဲဒါထားတာဟုတ်ပြီဥစဉ်စမ်းကြည့်အောင်အစားတော့နဲ့သွားမယ်ဒါအမြင်နဲ့သွားတာအစားနဲ့သွားမယ်ကိုယ်စားတော့ဆိုင်ဝင်တယ်စားတော့ဆိုင်ဝင်တာနဲ့ဝင်တော့မယ်ဆိုအဲ့စားတော့ဆိုင်ထဲမှာရှိသူအားလုံးသို့မဟုတ်လာစားမဲ့သူအားလုံးဘယံကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေတော့ထိုင်ပါပြီတဲ့ဗျာထိုင်တဲ့အခါမှာပေါ်ပြီကိုဘေးမှာထိုင်တဲ့ပုဂ္ဂိုလ်ကိုထက်ပို့ပြီးတော့မှားစားနိုင်တယ်ဆိုရင်မူရိတာဒီတဲ့စီကြည့်တာစားနိုင်ပါစေကိုမှားစားတာက1000တန်းသူမှားစားတာ900တန်းဆိုရင်1000တန်းမျိုးမှားစားနိုင်ပါစေဒါပေမဲ့ဗျာအချို့မပြေပါဘူးဗျာမေတ္တာထားဘုရားထားမုဒိတာပွားပြီမဲ့လေချိုးမပြေဘူးစကားညင်းအပြည့်ပြောနေဆိုသူကံနဲ့သူပါပဲလေဈေးထဲသွားလိုက်ဒီတိုင်းပဲကိုကကြက်ဥတစ်လုံးဝယ်နိုင်တယ်သူကကြက်ဥလေးတော့မဝယ်နိုင်ရင်ကရုဏာသူကကြက်ဥစလုံးဝယ်ရင်မုဒိတာဒါပေမဲ့လေအဲ့ကြက်ဥဝယ်တဲ့ပုဂ္ဂိုလ်စားတောက်စားတဲ့ပုဂ္ဂိုလ်ကသူများတင်းပဲတုတ်နေရင်ဟိုဘက်ကဒါပဲလုပ်ကြည့်ပါအဲ့ဒါ no more feeling မခံစားတော့သူကမြင်နေမှာထားခဲ့တယ်ကြားတဲ့နေမှာထားခဲ့တယ်ကြည့်ဒါအဝေးမြင်ဒါအနီးမြင်ဒီသုံးခုအနီးဒါအဝေးဒါကြောင့်ဘယ်အတန်ကြာအတန်ဘိုးတော်ကကြားတာနဲ့ဘယ်ငါမှကိုချမ်းမစိတ်ချမ်းသာပါစေဘောကိုချမ်းသာစွာဖြတ်သန်းပါစေဆက်တန်ဆိုတာကြာရင်ယဉ်ကျေးပါစေကရုဏာဖျက်ချီကိုတန်မြေတာကိုတန်ကြာရင်မူရိတာကောင်းလိုက်တာဟုတ်မလားဒီတိုင်းကြားနေတယ်ကရုဏာမြတ်တော့ဥပက္ခသူကနဲ့သူပဲလေကြားတယ်မရစကြောင်းမရှိဘူးလောက်ကြည့်ပါနော်မြေတာကရုဏာမူရိတာဥပက္ခ၄ပါးကိုသိတရားကျင့်ပါနော်တိတိယသိကျင့်တဲ့ဆိုတော့ဦးဇင်းဝိသုဒ္ဓိမမှာပါပါတယ်ဆိုတော့အခုစိတ်ကူးနေတယ်ဒီ memory stick တွေထုတ်ဖို့ပေါ့နော်ဒီဝိသုဒ္ဓိမရဲ့အခုသင်ထားတဲ့ပြီးတော့မှသင်တန်းရပေါ့နော်ဒါလေးကိုဦးဇင်းထုတ်မလားလို့စဉ်းစားနေတယ်ဆိုတော့မကြခင်ဦးဇင်းတို့ထုတ်ဖြစ်တယ်ဆိုရင်ကြော်ညာမှာပေါ့နော်ယူမဲ့ပုံများရှိမဲ့ဆိုရင်ယူလို့ရအောင်အဲ့ဒါလေးကိုစဉ်းစားထားတယ်အဲကြောင့်ဆိုတော့ပရိသတ်ဆိုင်ရကိုပရိသတ်နဲ့ကိုသွားတာလေအဲဆိုတော့ဒါမျိုးနဲ့ပတ်သက်ပြီးသိကျင်တဲ့ပုံကိုအထူးအပြုစင်းတို့ဝိသုဒ္ဓိမဲ့ကိုကြတော့အတန်ပဲထုတ်စိတ်ကူထားတယ်
ဝိသုဒ္ဓိမှာထိုင်ပြီးသင်တာဆိုတော့စိတ်ကိစ္စမရှိဘူးဒါပေမဲ့ရိုးတန်းကြတော့လေအခုကြတော့စာနဲ့ရေးပြီးသင်ရတာအကုန်ပါပါတယ်ဗျာဘဝနေထိုင်နေရောဘဝလွန်မြောက်နေရောညဉ့်ညမ်းစွာနေထိုင်နေအကုန်ပါတယ်ဝိသုဒ္ဓိမှာတော့ပြည့်စုံတာပေါ့နော်ဒါကြောင့်ရိုးတန်းတဲ့နဲ့မနေပါနဲ့ဒီထက်စင်တက်မြင့်တဲ့တန်းကိုတက်ပါထုံးစံရှိပြီးသားပဲ primary secondary high school ဆိုတဲ့အတိုင်း basic တက်ပြီးအနည်းဆုံး higher level တွေတက်နေအောင်ကြိုးစားပါနော်ဒါတော့ရတာပါပဲเนาะ intermediate တက်သွားလိုက်အခုမေတ္တာကရုဏာမုဒိတာဥပ္ပခာပုဂ္ဂိုလ်ကြည်လိုက်အဲ့ဒီ7ယောက်ကိုပဲပို့ရတာပါပြီးတော့အခုကကရုဏာတစ်ချက်မုဒိတာတစ်ချက်ဥပ္ပခာတစ်ချက်မေတ္တာ4ချက်ဒါမှတယောက်တည်းကို4ခုစလုံးပို့လို့မရပါဘူးဟုတ်ပြီနော်ခြေနေ situation ကိုကြည့်ပြီးတော့ကိုယ်တိုင်ပြောင်းလဲနိုင်ရမယ်မေတ္တာပွားနဲ့ခြေနေမကောင်းဘူးဒီလိုမကောင်းဆိုရင်ကရုဏာမရရင်မုဒိတာမေတ္တာကရုဏာမုဒိတာလုံးဝမရမှကမ္မတကသူကနဲ့သူမေတ္တာတော့မပို့သေးဘူးသူကနဲ့သူပေါ့ကွာမရဘူးမေတ္တာတကယ်ပို့တယ်ကိုခံနိုင်မရှိဘူးကရုဏာတကယ်ထားတယ်ကိုခံနိုင်မရှိဘူးမုဒိတာတကယ်ပို့တယ်ကိုခံနိုင်မရှိဘူးဆိုမှဥပ္ပခာမေတ္တာလည်းမပို့သေးပဲနဲ့ကရုဏာလည်းမထားသေးဘူးနဲ့မုဒိတာလည်းမပွားသေးဘူးနဲ့မရဘူးလုံးဝမရဘူးဥပ္ပခာဆိုတာမေတ္တာကရုဏာမုဒိတာကိုကြော်ပြီးမှဖြစ်တာအဲကြောင့်ဇာမန်နဲ့ဒီတိုင်းပဲဥပ္ပခာပစ္စမစံမရသူတို့ကိုမှီပြီးမှသူကရတာအဲကြောင့်ဥပ္ပခာရင်မထားပါနဲ့မေတ္တာရင်ထားကြည့်ပါကရုဏာပွားကြည့်ပါမုဒိတာပွားကြည့်ပါတွေ့ရဲ့မေတ္တာကရုဏာမေတ္တာမုဒိတာမေတ္တာကရုဏာမေတ္တာမုဒိတာတွဲပါမေတ္တာနဲ့ကရုဏာတွဲလို့ရတယ်မေတ္တာနဲ့မုဒိတာတွဲလို့ရတယ်ဟုတ်ပြီနော်ကရုဏာမုဒိတာတွဲလို့မရဘူးသူကဆန့်ကျင်ပဲမေတ္တာနဲ့ကရုဏာမေတ္တာနဲ့ကရုဏာမေတ္တာနဲ့မုဒိတာမေတ္တာနဲ့မုဒိတာတွဲလုံးဝထားလို့မရတော့ဘူးဆိုရင်သူကံပေါ်ပွဲဘယ်တတ်နိုင်ပါမလဲလေဒီလိုလာမှာစားချင်းဘယ်တတ်နိုင်ပါမလဲလေဆိုအဲ့ဒါမလုပ်ရှင်တော့လုပ်တယ်မအောင်မြင်မှမတတ်နိုင်ဘူးလို့ပြောနော်အဲ့ဒါမေတ္တာကရုဏာမုဒိတာဥပ္ပခာပွားနေပါပဲကြိုးစားကြည့်ပါတရားရှိပြီးသားပါနော်ပုဂ္ဂိုလ်တရားမှာခွဲတာမရှိဘူးဘာသာမရှိဘူးလူမျိုးမရှိဘူးအယောင်မရှိဘူးနိုင်ငံမရှိဘူးဘလောက်ကောင်းတယ်လဲဗျာဘလောက်ကောင်းတယ်လေကျင့်ကြည့်ပါအဲကြောင့်ခေတ်စကားပြောရင်ကိုကိုဗုဒ္ဓဘာသာလို့သတ်မှတ်ထားတဲ့ဆိုရင်မေတ္တာကရုဏာမုဒိတာဥပ္ပခာလေးလုံးကိုဒီမကြည့်ပုဂ္ဂိုလ်12မျိုးထက်ကိုထက်နိုင်အောင်ကြိုးစားပါပြီးတော့အဲ့ဒီပုဂ္ဂိုလ်ထဲမှာ4မျိုးရှိပါတယ်ချစ်သူမုန်းသူမချစ်မမုန်းသူယဉ်သူအဲ့ဒီ4ယောက်စလုံးတသားတည်းဖြစ်အောင်ပွားနဲ့အောင်ကြိုးစားပါအဲ့ဒါဆိုရင်ငါရဲ့စိတ်ဓာတ်တွေဘယ်လောက်မြင်မာလာပြီဆိုတာသိလာပါလိမ့်မယ်ဘသူကမှကိုယ့်ရဲ့အရေးသွေးကိုဆွတ်မြတ်ပြီးလို့မရပါဘူးအဲ့မှာကိုယ့်အရေးသွေးကိုကိုဆွတ်မြတ်ကြည့်ပါနော်ကြိုးစားပါအဲ့ကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာအသက်မသေးခင်ကာလအတွင်းမှာမိမိတို့ရဲ့စိတ်ကိုမေတ္တာထားနိုင်အောင်ကရုဏာထားနိုင်အောင်မုဒိတာထားနိုင်အောင်ဥပ္ပခာထားနိုင်အောင်ကြိုးစားအားထုတ်ပါမေတ္တာကရုဏာမုဒိတာဥပ္ပခာဆိုတဲ့မြတ်ဝိရတရား၄ပါးကိုကျင့်ကြံကြုတ်အားထုတ်ပြီးတော့နိဝရဏတရားများကင်းနိုင်ကြပါစေယုံနာတရားကိုသိမြင်အောင်ဝိပဿနာတရားအားထုတ်ရင်လည်းမေတ္တရားဖို့တရားများရနိုင်ကြပါစေနိဝရဏလည်းကင်းကိလေသာလည်းကင်းပြီးတော့ဖရာယဟန္တာများမျက်မှောက်ပြုပြတဲ့နိဗ္ဗာန်ကိုမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစိရံတေတတုဗုဒ္ဓသာသနာစိရံတေတတုဗုဒ္ဓသာသနာစိရံတေတတုသာဓုသာဓုသာဓုသင်္နန်းသူသင်္နန်းသူများအားလုံးကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ